YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဖြစ်တာတည်းဆိုတော့ဟိုဘယ်လိုပြောရမလဲဟောဒုက္ခပဲဘာဖြစ်ပါလဲဆိုမှဘယ်လိုပြောရမလဲလို့နေမြန်မာလိုပြောမြန်မြန်ပြောဟိုဟိုဟိုနေစီကုံသွားပြီဟဲ့စီကုံသွားပြီဟုတ်စီရပင်တရဖြစ်တာမဟုတ်လို့လေစီရမနေ့ကမနေ့ကဖြစ်တာဒီနေ့ကုံသွားတယ်ဟုတ်ဟာလှုပ်ချလိုက်ပြန်ပြီတွေ့ပြီပေါ့အဲ့မှာစတွေ့တာပဲရတယ်အဲ့ကိစ္စအောင်နောက်မှရှင်းမယ်ဒီကိစ္စအောင်အရင်ရှင်းသွားဘလို့ရှင်းရမှာလဲ။ဘလို့ရှင်းရမှာလဲ။စီကုံမှာလို့ဆိုမှစီဝဲဖြစ်ရမှာပေါ့။ဟာစီဝဲအောင်ဒါမှမရှိတာ။ဟာဟာမသိဘူး။အဲ့ဒါတွေတို့မသိဘူး။ရတဲ့နီးနဲ့ရအောင်ရှာခဲ့။ကြောင်းငိန်10မိနစ်လောက်ကြာလို့တော့ဒယ်ဒီကိုဖုန်းဆက်ပြီးသားပဲနော်။ဟာမလေးဗျာ။ရက်ဆက်လိုက်တာ။ပတ်စာမှာမရှိတာ။စီဘလို့သွားဝင်မလဲလို့။ရတဲ့နီးနဲ့ဝယ်ခဲ့လို့ပြောပြီးပြီနော်။ဒါလေခုချင်ညဒယ်ဒီကိုဖုန်းဆက်လိုက်မှာပြော။မနော်မဆန်းနဲ့ပြောင်းလို့မယ်ပြောင်းလို့မယ်မဆန်းနဲ့။10မိနစ်တက်လာခဲ့နော်။အေးမာ။1 2 3 1 3 4 5 6 7 8 9 10นี่เลยพี่เนาะเอ็มมาฮะนี่อ่ะเอ็งนี่เหรออินนี่เลยไปลาไม่มิเลยเนาะซีย่าบ่เยียซีได้มั้ยล่ะพี่ๆแท้ๆๆๆอ๋อเอ๊ะเดี๋ยวๆๆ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 
ခမားတပည့်ရစင်းနကလာဒီနေဆိုရတယ်ဆိုလို့ကြောက်အာမရဘူးမရဘူးမရဘူးဟုတ်စင်းနကလာဟာကြောက်မရဘူးမရဘူးမလုပ်ပါနဲ့ဗျာဟာထားလို့ဒီမှာစီးပြတ်နေလို့ပါဗျာခမားလေအဲ့ဆိုဒီဘောင်းကြီးကချော့ဟာဒီပြေမရှိတော့ဗျာဟာဘောင်းကြီးကချော့ချော့ချော့ကဲလောက်ပေးလိုက်တော့
ချော့မြန်စီနကလည်းဘောင်းပြောင်းပြောင်းပေးရတယ်မြန်ချွတ်ပေးလိုက်ဟုတ်ပါပြီဒီမှာနောက်ကျနေပြီ3မိနစ်ကပြည့်နေပြီနော်ချွတ်နေတာပဲရပြီရပြီရပြီဘောင်းမှာယူသွားတော့โอเคတက်ထက်ထက်ထက်ဝါစနတော့ကောက်နေပါလားပုံမှန်တိုင်းဝတ်ထားတာပုံမှန်တိုင်းဆက်ဆက်ဒါပဲသွားမလို့လေချစ်ကလေးနဲ့ချိန်တာလို့ဟဲလူဟာလူတော့ယူချင်အောင်ဆောင်နေနဲ့ဖာဟိုယူချင်အောင်ဆောင်လို့လို့ဟာမနေ့ကစီရီဘတ်ထားတဲ့ကိစ္စလေအမ်ဟောအထာလားအမ်ဟောအေးမေပါလို့ sorry လာလာ sorry အမ်မေကောင်ရောထပ်လောက်လေထပ်ထပ်6000อืมဘလောက်မလို့လေရောင်းရတာလေးခါတယ်လေနေကလည်းဆိုတော့တောင်းမထောင်းလေဟမ်တော့ဝယ်ပေးတယ်ဟုတ်တယ်လေဟာပဲဟာလေဘာဟာပါလဲအုံနာဂျေးဆိုတာရှိသေးတယ်နော်ဟာအဲ့အုံနာဂျေးကပေးရအောင်ပါလားပေးရအောင်ပါဗောလာတာ3000လာတာလိုက်ခေါ့အောင်ပြန်တော့ဟဲ့လူကြီးဟာနေရောပေးရမပေးသေးဘူးလားပေးသေးဘူးဘာဖြစ်လို့လဲဒီမှာဟိုတနေ့ကဖင်ထောင်ထဲကထုတ်ပြီးတော့တင်ရထားတဲ့ကိစ္စမသိဘူးမထင်နေလားဟာအဲ့ဒါငါနဲ့မဆိုင်ဘူးဟိုကောင်နေလောက်တာငါချားတဲ့အတမင်ဝင်ထိုးတာဟာဒီမှာအဲ့ဒါလည်းမသိဘူးလာမပြောနဲ့ဒီမှာခင်ဗျာဒယ်ရီတောင်းသိရနော်ဒယ်ရီကလိန်လာမကြိုက်ဘူးနော်ခုချိန်မှာခင်ဗျားကိစ္စအောင်ကျွန်တော်ဒယ်ရီကိုသွားပြောတယ်ခင်ဗျားဘာဖြစ်သွားမှတည်းပြီးတော့ဟိုတိုင်ဝင်ပြတဲ့ကိစ္စအောင်ကျွန်တော်သွားပြောလိုက်မှာနော်ဟာအောင်ပြောစရာအကြောင်းမရှိဘူးမပြောအောင်ဒီထုတ်ရအောင်ပဲကွာပြောလဲဆိုလည်းမပြောပါဘူးလေအေးဟုတ်ပြီမပြောပါနဲ့ဒါပေမဲ့ဒါပေမဲ့ဘာဖြစ်ချင်းဒါပေမဲ့လာတာလေလာတာဘာဘာလို့လာတာဟာအော်လာကြီးလေလာတာအော်လာကြီးလာတာခုနအော်လာကြီးယူပြီးသွားပြီလေခုအော်လာကြီးမတူဘူးလေခုနအော်လာကြီးဒါတော့ဒေါ်လာကြီးနားပြီဘယ်လောက်လဲပြောဘယ်လောက်လဲပြောဟာနှစ်ချိန်လောက်ဆိုရတယ်လာလားဟာနှစ်ချိန်ကရော့ရော့အဲလူကြီးဟာပြောပါတော့မပြီးသေးဘူးလားအခုမှတကယ်အရေးကြီးတဲ့ကိစ္စကိုပြောမှအဲ့ဒါပြောလို့ခိုင်ဆောင်လားဒေးလီပြောခိုင်းတာဘာလို့ဟိုဒေးလီကပြောတယ်ခင်ဗျားဟောလေအခုလေဟိုဘကိုလွတ်မလို့တဲ့အခုဟုတ်တယ်ဒီနေ့ Sunday လေဒီနေ့ Holiday လေအလုံးလုံးကြောင်မလို့လေမသိဘူးဒေးလီပြောခိုင်းတာအာဟဲ့တခုပြောလိုက်ငါမိရချမ်းထားလို့အခန်းထဲမှာတုံနေတယ်လို့မထွက်နိုင်ဘူးအဲ့ဒါပြောလိုက်ဟုတ်ပြီလားပြောတာတော့ရပါတယ်လေဘာဘာမရလားဒါပေမဲ့ဒါပေမဲ့မမဒီနေ့ရပဲရှိတော့တယ်လေ။အော်နေ့ရရှိတာတည့်ရပေးလိုက်ပါ။အဲ့ဒါကဘာလို့ယူလာတော့။အဲ့ဒါမီးရကျေး။ဟေးဘယ်ရောမီးရကျေးလေတခါမှမကြဘူး။ကပ်ပြီးတော့ငါနောက်ကျနေပြီ။ဟေးလူကြီး။ဟာဘာလဲ။အေးဘာလဲ။ယော။ဘာမှမသွားတော့လို့ပြောမလို့သွားတော့။ညတော့ရှားရုပ်စင်း။ထားခဲ့ပါဦး။ထားခဲ့ဟိုကျွန်တော်ပစ္စည်းဝယ်ရနေတယ်ညလို့အိုင်ကောက်ဆင်းရှင်းမှရအောင်အေးပါကွာအေးပါဟောဒီစီးရင်တဲ့အရေးကြီးတယ်ပေါ့ချာစီးရင်ရှိတယ်ဘယ်အရောအရင်ရှင်မင်းကိုစောင့်နေတာကြားပြီးတော့ပါဒိတ်ရဲ့စောင့်ကြည့်ရလေစီးရင်တာတိကျတာပါအချိန်ကျလေးစားတာမဟုတ်ပါဘူးဟောမင်းအမေကတော့ပြောရရှိတယ်ဒီမှာတိုင်ကက်နိုင်ရုံငါ7မိနစ်ညံထားတာနေ့လက်ကနိုင်ရုံလေးကြည့်လိုက်အောင်မလေဟုတ်ပါတယ်ကိုစောင့်ကြည့်ရကိုတိကျကြီးရဲ့ဟွန်းကြည့်ပြောဒီလားအတွက်အပိုလိုပါရရှိနေပြောအပိုလိုအမလေလာတိုင်းလာတိုင်းတော့လေပိုတယ်ဆိုတာမရှိစေအောင်လိုတာပဲရှိတယ်မှတ်ဒီလက်အတွက်ကကျူရှင်လာကရေမုတ်ဘိုးရေအထွေထွေသုံးစိတ်ကထုံးစံတိုင်းပြင်ဒီလက်အတွက်အထူးစပယ်ရှယ်လိုအပ်ချက်ကပါလေအမေရောထူးစပယ်ရှယ်အင်းဟာနင့်တို့အချက်ကငါဘယ်လိုသိမှာလဲဟင်းနင်းကလေစင်းစားကလည်းဘာဝမှစိတ်ဝင်စားအဲ့ကြောင့်နင့်ကိုစောက်ကြီးလို့ခေါ်တာဒီလက်တန်ဒီတက်ကဘာလဲငါမွေးနေလေဟာဟာဟုတ်တော့ပဲဟာငါမေ့နေတာအဲ့ရောဟောไอ้หลัวบาละนี่ลาราลีอเนซอตะบงเมตะบงอืมเจ๊ซอเปียเนี่ยง้าไหลล่ะฮะพี่มาดีคิดดีไคมาลีตะหลอกปะสะตองยอกนี่ชาจิงอ่ะไม่ถวยวูนี่อ่ะแหละง้าปะสะชาได้เฉยมาหมยุบได้อ่ะเออสุเลยนี่ปัญญาชาได้เฉยมาปะสะมันพยุงเลยดิฮะดาพยุงน่ะมาหมอดามวยเนี่ยมาหลุดานะลิบาเลยลุ้มไม่รู้อุษานี่โดดานะมวยตะเต็งอ่ะลิรีสอร์ทตั้วไหลตั้วจ๋าดาหมยบน้อเดี๋ยวดิน้อเดลี่โหไม่เมยได้ดิพี่นี่โหมองน้อก็เลยญีจ๋าเนาะเดลี่อ่ะมาพี่โหล้วยพี่ล่ะแก
ဒါဆိုလို့ရှင်လည်းစာအုပ်ကြီးပြောင်းတသိန်းရတော့အများဆုံးမှကြီးတယ်ဟာငါတော့အလုပ်ခေါင်းသိန်းမရဘူးဟာဟာအဲ့တော့နည်းနည်းမှလည်းတူမလားငါသထေးသမီးလေသမီးအဲ့လိုမပြောရဘူးလေတတိယသထေးမှမဟုတ်ဘူးဟုတ်တယ်ပဲထားဒီတနာဥစ္စာတွေဘောပြောစီမှာကုတ်ကဲနေတာလေအဲ့တော့ဝင်ဝင်ထွန့်လို့လေသူပဲချိန်ရမှာပေါ့ချိန်ချိန်နေမနေချိန်ယူနေမယ်ချိန်ချိန်ကတားနေမယ်ချိန်ကြက်တားနေတာချိန်လိုက်တော့ငါလည်းတပြားမှမပြောဟဲ့ဟဲ့ဆီချိုငါလည်းလိုလိုက်မင်းကလည်းလိုလိုက်ထားတာဟုတ်ဘူးကွာကဲလုတ်ပြီးလိုက်ပါဘာသူကြက်တူကလုတ်ပြီးလိုက်ခုမှလက်ကြွေးနဲ့လာပြီးငွမ်းမနေပါနဲ့။ဩချစ်သူကိုပြောလိုက်တာကကြီးရဲ့။ဘာကကြီးလဲ။စကားမှားပါလား။ကကြီးရဲ့လို့။ဟုတ်။ဟုတ်။ချစ်သူကိုလေချစ်လုံးအကြီးလို့ကကဲလို့မခေါ်ဘူး။အဖျားဆုပ်ပြီးတော့ကကြီးရဲ့လို့ခေါ်တာ။မလေကိုရုပ်ကိုလည်းမှန်နဲ့သေးချာပြန်ကြည့်ဦး။အရွယ်ကကြပြီးရုပ်ကအိုးနေပြီ။ဟာလေ။ရက်ဆက်လိုက်တာကွာ။ကိုတောင်းပန်ပြီးပြီပဲ။ကျင်းနဲ့လည်းပါတော့ကြည့်ကြည့်မကျင်းနဲ့ဘူးလုံးဝမကျင်းနဲ့ဘူးအဲ့ဒီစကားကိုကြည့်ကျင်လို့အစွားကြီးကပြောတာအခုမမီတော့ဘူးဘလို့လို့သွားမလဲမဟုတ်ပါဘူးကြည့်ကြည့်ရဲ့ကြည့်ကြည့်ချင်းနဲ့အချိန်တိုင်းကိုထွက်လာတာပဲဒါပေမဲ့အင်းကအိမ်ပေါ်မှလေးကိုကားရီစေးခိုင်းတာကာမရိတာတွေပြားကုန်တယ်ရေစီတွေလည်းပြက်ကုန်တယ်ပလတ်တွေအောက်ညောင်းနေကြကုန်တာဟဲဒါဆိုကိုကိုကြာတကယ်တထည့်အစိတ်ကြီးပေါ့နော်အင်းပေါ့ဟုတ်ဒီဒါဆိုကိကိနဲ့ချင်းတို့ပတ်စံဘလောက်ပါလဲပြောင်းပြောင်းပတ်စံဘလောက်ပါလဲပြောင်းပြောင်းဖို့ပုံစံမလို့ပေါ့လေပြောင်းဟင်ဒါဟိုကြီးစားနဲ့ချင်းတွေ့တာဒီ900နဲ့တရွတ်တယ်ဒီ900နဲ့ပတ်လို့လို့ရမှာလေဟင်စိတ်မစိုးပါနဲ့ချစ်သူလေးရယ်ဟိုမနဲ့ပြန်ကြရင်လေကမ္ဘောဇာဘန်ကနေငွေတွေကုန်ထုတ်မယ်ရက်စတောနေမှာဟွာကျွေးမယ်ပြီးရင်ရန်ကင်းစံတော်ချစ်သူလေးကြိုက်တာဝယ်ပြီးတော့သိန်း4000တန်နဲ့လေးကားငယ်တီ11အစ်စ်ချက်ချုံနဲ့လာကျူးမယ်တကယ်ခဲပေါ့ဟာညောင်းတော့ညောင်းလျောင်းတော့ညောင်းအေးရဲချင်းကိုကောင်းတယ်နားတယ်အရမလုံးဖဖူရရတာဖဖူရရတာအေးမတဲ့မရစီလေးစီရတော့စီလေးစီရတော့ပဲနေနေဟာငေါ့စိတ်မစိုးပါနဲ့ရောက်ဟင်းလေမင်းဖေးရှာထားတဲ့စီစဉ်ဥစ္စာကြီးအားလုံးပါအင်းကြနေတော့ထဲပိုင်ရမှာငါချိုးချံချွေတာပေးတယ်ဆိုတာနင့်တော့ပါနောက်စိတ်ဆိုနေနော်ရပ်တပုံးမဲ့နော်ဟုတ်ပါတယ်လုံးဝရွှေရွှေပေါ်ပေါ်ပေးဖို့မစင်စားနဲ့စိတ်ရရပ်ဟဲ့မင်းလည်းစဉ်းမမေးဘာစဉ်းမမေးကြောက်ငါမစားအောင်မေးလို့ဟောနင့်ကလေပစံနေပြီးမှာပေါ့နင်စိတ်ဆိုးနေတာပြေသွားအောင်လို့နင်ကြိုက်တဲ့ဇီးတို့ကငါဝင်လာပြီးချော့နင်အဲ့လိုလှုပ်ပြမဲ့ဆိုတာဇီးတို့ငါနှစ်ထုပ်ဝင်လာပစံတကယ်ပေးမှာဒီကယ်ပေးမှာနင်စိတ်မဆိုးဘူးဟုတ်ပြီအဲ့လိုလိမ္မာမပေါ်ဟာရနင်ကလေအဲ့လိုလိမ္မာမပေါ်ဟာနင်ကစိတ်ဆိုးပြေသေးတာမဟုတ်ဘူးနော်ဟမ်ဟင်းမနင်စိတ်ဆိုးပြေပါတော့ဟာနင်စိတ်ကျင်တော့ငါအားလုံးလှုပ်ပြီးလှုပ်ပြေးတယ်လေမပြေပါဘူးနင်ကငါမိုးနေရောက်တဲ့ဒီစကားမပြောဘူးဟာမင်းမနင်အဲ့လိုမလှုပ်ပါနဲ့ဟာဒီမှာနားလေနင်တို့အရင်လှုပ်သမားပါနင်စိတ်ကျင်နေဖို့ဆိုရင်ငါဘာမှမစလှုပ်ပြေးလို့ရတယ်နင်ကပြောလားတကယ်ပေါ့อ่ะสุรุษิยเนี่ยน่ะจ้าทุ่มมั้ยจ้าทุ่มมั้ยจ้าดิตะแกรนินชุ้งลุษิยเลยอืมนี่ก็อุ้มแม่ตึกมั้ยติดๆตะแกรนินหน่อยลุษิยงานี่อุ้มแม่ตึกงอนายนินชุ้งชุ้งอตกขันมาบ่ตกขันมาบ่อะแล้วมางาเซซุเปิมาลินี่หมูอะไรฮะกูนอกตะนี้ต้องซินซาจิบาล่ะชื่อชื่ออ่ะนอกซุงนี้แลมเบ้เฮ้โคมาอยู่จ๊ะฮะอ่ะสุรุษิยติบินอกตะนี้เฮลุยว้าลุกเหยียบดีกว่าThank you.
ကဲဘောဘူကြီးရဆိုတာမိအောင်စလုံးနားလေဒီလားစားတဲ့အေးဒီဒီမှာကိုဝေဖြိုးဆိုတာရှိတာနားပဲဟာဟုတ်ရလားဗျာခဏမနောက်နဲ့ဟာငါမင်းကိုနောက်ဆရာလားဝေဖြိုးကဝေဖြိုးလို့ပြောနေတဲ့ဟာကိုဟောနာမည်နဲ့ယုံနဲ့တိတ်မလိုက်ဘူးဩမင်းတော်တော်ရှာရှည်တဲ့ကောင်ပဲမင်းကိုဝေဖြိုးပါလေအသိထိုးလိုက်မယ်ထိုးလိုက်မယ်ဖေးကဲလက်မမထိုးဘူးငါလက်ဝဲနဲ့ငါရပြီရပြီရပြီကိုငါဖတ်ပြမယ်နေလက်ကပိနေမလားငါတစ်ဖက်ပဲပြနေမလုပ်ပါနဲ့စားဘေးရလာယူဘူးသူဆောင်မှမသိတဲ့ဟာကြီးကိုဘေးရလာပြီဗျာရေးထားမှမသိလို့စစ်စေးဝင်တာလေကဲလားအဖပြမယ်ငါဖြိုးရည်တဲ့ငါရေးပေါ်ကိစ္စလေးတခုရှိလို့ရန်ကုန်ဆင်းလာခဲ့မယ်အဲ့ဒါတပတ်ဆယ်ရက်လောက်ငါမင်းစီမှာခဏတဲကျင်လို့အဆင်ပြေလိုက်ပါကွာတဲ့ငါနောက်ပတ်ဆင်းလာခဲ့မယ်တငယ်ချင်းဖင်ငယ်တဲ့ဒါပဲမပွေးရတော့စားပြီကွာဘာကြီးလာမွေဦးမှလည်းမသိဘူးဟုတ်အဲ့ကောင်ငါပွေးလာဟုတ်ငါပွေးတော့မဟုတ်ဘူးဟာဒါပေမဲ့ငါတော့မှသူများရင်ကက်နေရတာနင်းရလေလေလာပြီတဆိတ်ရှင်သူများအိမ်သူများသူများနဲ့တခါနဲ့ဒယ်ဒီကနင်းတခွန်းပြောလို့ရှိရင်ပြီးမယ်ကိစ္စအောင်ဘာရကျက်အေးဟုတ်သားပဲကွာအခုနင်းဘိုးတို့ယူမင်းတော့ပြောထားလိုက်ပြီးရောပေါ့မဟုတ်ဘူးလားဟာပြီးစားပြီးတော့ပြောလိုက်အားလေလေနင်းဦးအမလေးဒီမျက်ခွက်ကြီးနဲ့ဘိုးတို့ယူမြင်သွားရင်ကွာလှမ်းပြီးကန့်သွားမှာပေါ့နင်းနာရင်သိမှာပေါ့ကွာဆက်သွားစေဦးမှာအေးကျွန်တို့အေးကျွန်တို့လူကလာလူချင်းမရှိဘူးဟောလူချင်းမရှိလေအခုပြောနေကလေးခဏလာဟာဒီအကျွတ်ကလေးဖြစ်မလားဟောအဲ့ဒါဆိုလာကြီးကလေးမတားလာရဲ့လားဟာပြောတယ်ဟာကလေးမတားလေလူကိုဟာတော့လေသင်ကပါပြောရအဲမမဟုတ်လေလူကြီးလည်းမဟုတ်ဘူးကလေးလည်းမဟုတ်ဘူးဆိုတော့ကျွန်တော်ဂျားချိုက်ပြောရတာပါနင်းဂျားချိုက်တော့ငါမตาဖြစ်သွားမှာဟာမဟုတ်ပါဘူးအဲ့ဒါမဟုတ်ဘူးမဟုတ်ဘူးအဲ့ဒါမဟုတ်ဘူးလေကျွန်တော်မေးစရာလေးရှိလို့ပါမေးနဲ့သွားလို့သွားအဲ့ဒါမဟုတ်လေခဏနေသွားလို့ပြောတယ်ငါလည်းမဟုတ်ဘူးမဟုတ်ဘူးမဟုတ်လေမဟုတ်သွားလို့ပြောတယ်မေးစရာလေးဟာမဟုတ်ပါဘူးဘာလို့ဖြစ်ရလဲဆူညာဆူညာနဲ့ဟာဖင်ငယ်ဟဲ့ငါဖြိုးဟာလုံးပေါင်းကွာရောက်ဒီမှာဟမ်ဖင်ငယ်ဟိုအားအားဆိုရင်ခုနကငါပွေးစော်သူပေါ့ဟုတ်တယ်ဒီကောင်မင်းရတယ်ကွာလူနဲ့စာတပြိုင်တည်းရောက်လာငါစာဖို့ထားကြာပြီလို့ကမင်းရတယ်ဟုတ်တယ်ထဲထဲဝင်လာဟာဟေးဖင်ငယ်ဖင်ငယ်လူလဲဝင်ပါလေချက်လည်းမဝင်လေစစ်ပါနေလားဟင်းလှုပ်စားနေတာပဲဟိုခဏလေးပါမခဏလေးပါဒီမှာကျွန်တော်ဒါလေးလို့လို့ဆုံးမဟာလာမဖင်ငယ်ดอจาป้วนเซ็งก็ติไหลนำมาหิชี้อ่ะเจ้าพวกเราอันดิโอยี้ซ่าก็ไปมาป่ะเลยหรอฮะอ๋อไม่ๆๆดอจาป้วนซะอ๋อบาเลยอ่ะบาเลยมันเนี่ยอุเบกินสุดแล้วดูว่าดอจาป้วนเซ็งนี่โหลูจงป้วนเลยซาลาไปล่ะฮะไม่ดูว่าเค้าเหมียวดูว่าซาไปมั้ยล่ะเค้าปุ๊นันอยู่ดิมาจ้องมาดิซิดาได้หลูชี้ติล่ะซิดาได้หลูอ๋อมันเนี่ยโกยโกยมันแน่เปลี่ยนไม่อยู่ซิดาท่าได้แหละดาโซแล้วโบบัวยัยตามาตั้วบ่ามิงลาซ่าแกจั่วจั่วตั้วยกจำมาติเลยตั้วจำแล้วตั้วมันเล่นหรอตะคาเด้ရှင်များတော့ဖို့ပါလေဟွာလိုက်ဟဲ့အမလေးဖူးနေတာပဲအဲ့ချိန်မှာဘာဖြစ်နေလဲလာစားမမင်းညာကြီးစားစာငါ့ကိုဘသူကပေးတာလဲဟဲ့မဟုတ်ပါလေမဟုတ်ပါဒီစေဟွာလေဟိုအန်ဒီစိတ်ရဲ့ဟိုမန္တလေးကတငယ်ချင်းဥဖေခင်ရလေအဲ့ဒါလူကျုံနဲ့စာပွဲခိုင်းလိုက်လို့အဲ့ဒါအဲ့ဒါအော်ကိုဖေခင်စာသမီးရေသမီးမိမိဟိုရီစာရီဖတ်ပြဆမ်းမအောင်အေးလို့ဆမ်းမဖတ်ဆမ်းမဖတ်ဆမ်းမလို့လေဒီအော်မန္တလေးကဥပိ္ပခင်းလိုက်တဲ့စာရီအော်မိမိမြဲပြောနေရမန္တလေးကဥပိ္ပခင်းအေးတို့စိန်စိန်နဲ့ငါစာရေးလိုက်တယ်တဲ့နေ့သမီးရောနေကောင်းပါစီလို့ဆုတောင်းပါတယ်နေကောင်းလေလေနေကောင်းပါလေငါသားနင်တို့အိမ်ရောက်လာလိမ့်မယ်သူတို့လည်းအချိန်တန်အရွယ်ရောက်လာပြီဆိုတော့နင်နဲ့ငါတို့ပြောဆိုထားကြတဲ့အတိုင်းလက်ထပ်ပေးလိုက်ကြရအောင်။ဟောမင်းကလည်းဟဲ့စာကိုဆုံးအောင်ဖတ်ပါအောင်ပြီးကြတော့ငါရှင်းပြပါမယ်။ကဲဖတ်စမ်းပါ။အဲ့ဒါသူတို့အချင်းချင်းယဉ်နီမှုရအောင်ငါသားကိုနင်တို့အိမ်အရင်လွတ်လိုက်မယ်။ကောင်းတယ်။တော်သေးပြီ။ကျမ်းမာပါစေ။မင်းကလည်းဘာမှမသိဘူး။နေပါဦးသမီး။အမေရှင်းပြမယ်လေ။
นี่เผ่เนี่ยโกเผ่เค้งก็ไม่เตงก็สกากรีสิเด้อ้อนี่เผ่ซ้องตัวรอดีไอ้จี้เยก้าเยเซ้งชวยใส่เนี่ยก็ตุเจซูดิเนี่ยเนี่ยดาไม่อ่ะเลยอ่ะเนี่ยแบบตะเมียตุ๊ตอกอยู่ก็มาล่ะไม่รู้คิดก็เลยอยู่ซะเลยคุกขึ้นมาบ้ามาไม่ชื่อหรอกเมยเยบ่าวเอ้ซ้ําล่ะไม่ซ้อมอ่ะเนี่ยกองเลีล่ะเนาะกองเลีเนี่ยเฉยเนี่ยจี้บ่าวแม่บดุโอ้มาจี้เสียมรู้ตะเมียเนี่ยนกวนเนี่ยจะอยู่อะเซ้งโอ้มาชื่
ရေးလက်လေးရတဲ့ငယ်ချင်းဟာမင်းသိရတယ်ငါပတ်ဆက်မရှာချင်တာကွာငါကြောက်မင်းသိပါလေကွာမင်းငေါ့ကြည့်ပါကွာအလန်းကြီးပါဒီမှာဒီမိမမယူချင်တဲ့ကိစ္စလွဲလို့ငါမဘာဖောင်းမှမရှိဘူးအဲ့တော့ကွာငါ့ဖေကငါ့ကိုရေးရေးလေးလေးပြဿနာရှာကိုကြရုံဘာဖြစ်လဲဟိုမှာဘာလို့ဖြစ်လဲဘာလို့ဟာလက်လာတာပေါ့ဘာလဲတော်ပြီကွာမပြောတော့ဘူးမင်းကတော့ငါစကားကိုတရားမလို့စိတ်မလို့စိတ်မလို့ဆိုတော့မင်းပြောတဲ့ဇလန်စောမှမဆုံးသေးရစောမှငါတော့မင်းဝေဖန်လို့ရမှာစောမှမင်းတို့ပြောတာမဟုတ်ဘူးဒီမှာကိုကြရုံကြည့်ပါလားမဆက်တော့ခေါ်နေပြီစောစောစီစီငါဆက်တော့ခေါ်တာမဟုတ်ဘူးခဏလေးမေးနေရလေဘာဖြစ်လဲပြောစမ်းပါပြောမယ်ဗျာအခုကျွန်တော်တခါမှမမြင်ဘူးကမိမတယောက်ကိုလက်ဖက်မယ်ဆိုတော့ဘလို့နေပြန်ခင်ဗျာစဉ်းစားကြည့်ဗျာခါမိမယ်啊啊那個個啊個呀個打包啊個打咧呀怎麼樣咧啊那妞嘛陰麼丹嘛徹底滅掉幹咧西森誒沒生到幾山過拉巴都咧美女弟要過沒到過幾誒沒幹嘛搞數巴不也看嘛好啊都過咧都過了啦咧看沒看沒陪看嘛過啊顧家又啊沒好得烏咧呀沒好得烏咧အခုကျွန်တော်တော့တွားတွေ့ရမယ့်မင်းကလေးရလေအာဂရင်းကကဲလာကြီးထွက်ပြီးတော့လေမျက်လုံးကတောင်ကြီးမြောင်းနေဆွေဆောင်ဖြစ်နေဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲလူများကြမ်းမယူမထိခိုက်နဲ့တော့ဟာခမရလေခမရကိုပြောတာမဟုတ်ပါဘူးကန်စာတာလေးများဖောင်းပွားလို့လေခမရတို့တထေသမီးလေးမြင့်မို့လူမျိုးချောလာလေးဆိုလဲတမျိုးပေါ့ဗျာဟင်ဟင်စားတော့တခြားပြောအဲ့ဒါမှပါနဲ့ငေးရလေကွာငါသဘောပြောတာလားသဘောပြောတာပြီးတော့ဟာဟာဟောက်နေဟောက်နေဟောက်ငါပြောနေနားထောင်ကြောင်လေကွာဟောက်နေမင်းတို့ပြောလေမအင်းနဲ့နားထောင်မှာပေါ့အခုငါဖေကအဲ့အိမ်ကိုလေစာရီလက်ဆောင်တွေတွားပေးခိုင်းသေးတယ်ကွာတွားပေးလေပေါ့ကွာအေးအဲ့ဒါမင်းအထူးသန်းလို့လို့ဟဲ့အဲ့ဒါမင်းငါစားမင်းတွားပေးပြီးပါလားယောင်နာအေးလောက်ပါကွာဟာမင်းဘာရှိပြောနေရလဲငါတွားပေးတော့ဟိုမင်းရောက်ခမနောင်ရင်ငါ့ကိုသူ့တက်မဲ့လို့ထင်ပါဗောတွားပေးပြီးလိုက်ပါကွာမင်းကလေဘာဖြစ်ရင်ပြေးပြီးခင်ဗျမတိခိုက်ဝင်ပြောနေပြသူရောက်ခမကျွန်တော်ထင်လွမ်းပါဗောငါဆိုလို့ချင်းကမင်းကလေကွာယောင်ငါပြောနေတာတည်းမင်းနားမလဲဘူးလားနားလည်ရမလို့လေသူရောက်မှကျွန်တော်ဘလို့ထင်နေလိုက်တော့ပေးလိုက်ပုံပုံတော်ရပါတော့ကွာမင်းတို့အဲ့ဒါနဲ့တိုင်ပတ်နေပြီအခုအဲ့အိမ်ကလေငါတက်ဖို့တဖို့တော့မြင်ဘူးတော့မဟုတ်ဘူးကွာမင်းကငါနဲ့မှားလဲမင်းမကြိုက်ပြီးရတော့ကွာမင်းကလေလုတ်ပါကွာဘာတော့တော့မင်းကမလေးငါ့ကိုကြိုက်သွားလိမ့်မယ်မတော်ဘူးအာလုတ်ပါကွာရောမင်းကလေကူညီပါကွာလုတ်ပေးလိုက်ပါမင်းအသားပြက်ပါတော့မဟုတ်ဘူးကဲလုတ်ပေးအစ်ချင်လားမင်းပြစ်တနာကွာအဲ့ငါမနေ့ကျရင်ငါသွားမင်းမယ်အဲ့ဒါမင်းကသာပြီးပြီလားဖေရတကယ်တော့တကယ်မင်းကသာအဲ့ဒါပြီးပြီလားမင်းသိကြရဲ့နော်သိကြပါလားဆိုမင်းပြီးပြီလားအေးပြီးပြီပြီးအဲ့တော့ဘာမှမပြောနဲ့အေးပါကွာမပြောတော့ဘူးငါဒါလေးအကူကြီးတောင်းဝေးမောတာပေါ့တိတ်နေတော့ဒီကလေရက်ထိုင်အကန့်လူစီလိုက်ပြီဆိုရင်ပြက်ပြီအေးသူဆက်ကိုပို့ပလိုက်ဦးဟုတ်လူပြပါကားပြင်မလို့လားမီးရှောက်မလို့ဟေးမီးရှောက်မလို့မကက်ပါသေးချင်ဆိုအထက်ကဝင်ထိုင်လိုက်ကားကပြလို့စဉ်းရတယ်မင်းမရတာသူဟောက်တာဟောက်တာဆိုတာမပြဘူးเนาะကဲဒီမှာဘာတော့ဒီနားမှာလေဒုံးနဲ့ပတ်သက်တဲ့ဂွေကြီးတစ်ခွေရှိတယ်ဟဲ့လား तू อ่ะလေကောင်းဝင်အောင်လုပ်တယ်တပည့်လက်ပတ်နဲ့လည်းအများကြီးအဲ့ဒါပြောမလို့ဟာဘာလို့ရမှာသွားထိုင်ရှိဖို့ရမှာမဟုတ်ဘူးလေသူ့ကိုနည်းနည်းပပသွားပြီးစီယုံရင်ဆင်းလိုက်မယ်ဆိုရင်ဘောပေါက်တယ်เนาะအင်းအဲ့ဒါဆိုကြွကြွကဲဟုတ်ပြီโอเคပါပြီเนาะတတိကိုကြာရုပ်စာရှိလာတယ်ရှိဦးဟင်ဒါဆိုပဲသွားလဲပေးပြီဟင်တေးပြီဟုတ်တယ်ဟာမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးဘာကစားမဖြစ်နိုင်ရမှာလဲမယုံလို့ရှင်လေရေဝဲရဘလိုက်ပုံမှာအောင်စင်းတော့ကြည့်လိုက်ပါလားခံကောင်းလို့ရှင်ရှင်းနေမယ်တောင်ပါအောင်မှာဟင်နေစကားပြောရှင်းလိုက်လားနေစားမအောင်နင်းကကိုကြာရုပ်လို့အိမ်ကအိမ်ပေါ်လားစက်ကထွေလားမဲလိုက်လားဘာပြောတယ်ကြည့်စမ်း
ခင်ညာဘယ်ဥပပေါက်တာမလို့လဲလူလိုက်ဘလိုက်မဆောင်ရနဲ့နော်အမအမနင်းငါဘလို့စားမျိုးအောင်မိတ်နေလဲဟင်အလုံးစုံစားနိုင်ရင်ငါပြင်နေတိုးစီရပေါ့သွားဖက်တီဘုံမှာချာရှက်ထွက်သွားအမအမကြည်စမ်းငါ့ကိုဆော်ကားနေလိုက်တာဆော်ကားနေလိုက်တိုင်ပြောမယ်တိုင်ပြောမယ်ကိုကိုရိုးနေကိုတိုင်ပြောမယ်နင်းကိုအလုတ်ပြုတ်အောင်ကိုတိုင်ပြောမယ်တပြက်စီလိုက်မှာဟင်ဖက်တီဘုံမှာဟင်ဘာပြရမှာလဲသူ့အိမ်ကအိမ်ပေါ်မှာပါကြိုးကြောင်လို့တော့နေသူနဲ့မတွေ့ခဲ့ရဘူးလေ။ဩမကေကပြပြလေပြောခဲ့ရလား။ဒါမျိုးကိစ္စဆိုလေအောက်ကျခံပြီးပြောတာမကေရဲ့။ဟိုကဲလားလူပြပဲတော့ပြမယ်ဘယ်ချန်နဲ့ပြော။အဲ့နာတချန်ကျော်ပဲ။တချန်ကျော်နာမည်ကကိုကြာယိုးတဲ့ကိုကြာယိုး။ဒါလူပြသွားရမယ်နော်။ဟုတ်ပြီဟုတ်ပြီ။ဒီကားကနေဘယ်မှသွားနဲ့ပြန်လာမယ်။ Okay okay ။စုံပြပါမလား။အိမ်ပေါ်မှာအပေါက်ဆူလို့နေဒုက္ခ။ကျွန်တော်ဘာကူညီပေးရမလဲခင်ဗျာ။ဩဟဲ့ဟိုပြက်နေတဲ့ကားကိုပြင်ပေးတယ်ဆိုရင်တော့အရန်ဝကျေးဇူးတင်ပါပဲတို့ကစိတ်မစိုးဟုတ်ကဲ့ဟွဒါနဲ့ကားကဘာပြက်သွားလဲဟင်ဟိုဘာပြက်သွားလဲဆိုတာကိုနင်းမင်းစရာလားအဲ့ဒါပြက်တာသိမှတော့ကိုယ့်ကိုပြင်လိုက်မှာပေါ့ဘာပြက်သွားမှန်းကိုမသိတာဟုတ်ကဲ့ကျွန်တော်စီးလိုက်အောင်မယ်နော်ဟုတ်ကဲ့ပြမီကိုကြာယောခင်ဗျားလည်းခုနကနေတခိုင်းနေမယ်မလားဒီမှာဒီချန်ကလေဒုက္ခတွေကိုစောက်ရှောက်တဲ့ပရိဒတ်ကရာမဟုတ်ဘူးလစ်တော့ဟိုညီမအမျိုးကြီးအရှင်ရှင်ဖြစ်ပြီးတော့လေအနောက်ထိတော့မရင်သေးခင်ပါဘူးတကယ်ခက်ခဲဖြစ်နေလို့ပါဟာမကူညီနိုင်ပါဘူးဆိုဘယ်နှခါပြောရမလဲညီမမျိုးသမီးလည်းဆိုသေးတယ်ညီမစကားအောင်နားမလည်ဘူးဟေးသူပြီဟိုမှာလေလူစိတ်ရှိတဲ့လူတစ်ယောက်ကကူညီလိုက်လို့ကားအကုန်လုံးကောင်းသွားပြီကဲလာကြွမယ်ကြွမယ်ဟင်ကြွကြွဟင်ကားမောင်းနေလဲချီကားတိုက်နေလို့ရတယ်ကားပါဆောင်ရဆိုတာရပါတယ်ကျွန်တော်ကအခုလိုကူညီခွင့်ရတော့ဘယ်ရှင်းနေနေတာဟေးဘယ်လိုပဲဖြစ်ဖြစ်ပေါ့ဟိုဒီကားလေးတို့စီမှာရှိနေတယ်မင်းကြုံရင်ကြုံတယ်လို့ကူညီရမယ်နော်ရပါတယ်ရပါတယ်ကျွန်တော်ကအခုလိုပဲကူညီလိုတဲ့လူဆိုရင်ရိုက်ပေးနေကြပါဟာရုပ်နေရုပ်နေဒီအင်္ဂယုတ်ကိုကြည့်ရသိတယ်ကျွန်တော်သွားလိုက်ပါဦးကောင်းပါပြီမျက်လုံးကြီးများကျွတ်ပါသွား။ဩရှိသေးတယ်မျက်လုံးကြံခဲ့သေးတယ်။ပူပါသွားလားလို့။ဘယ်သွားမှာလဲ။စတီရာတွေကဒီဘက်မှာလေ။မမောင်းတတ်ဘူးသေကုန်တော့မှာပဲ။ရေတမလားရှက်ရရှက်နေတယ်။မာ။ပြန်လို့ပူလာတော့။ဘုရားထိုးဝင်စားဖို့လား။ဟုတ်ပါ။အာဆိုနေတော့ဇရားရှာမယ်။ဩအခုရကြားထုံးလို့အဲ့ဒါကောင်မသိတယ်မလားအားပြီအားကြောင့်ငါလေးဟာမန်နေဂျာကြီးပြောပြောနေတယ်အန်တီဆိုတော့သူ့လားဟာနေခေါခေါလေးနော်ဟောဒီချိုးခက်နဲ့ဘာတန်လဲခွေရှိရဲ့ဒီချိုးခက်နဲ့မှာဟူးအတွေ့အကြုံဝင်စားမှုဟိုဘာလို့ပြောရလဲဒီချိုးဆောင်ရဲ့မျိုးကြီးမှာဟိုဘာပဲလို့လို့မရဘူးဆိုတော့မရှိစရာအကုန်ရစီရမယ်ဆိုတဲ့သဘောပါညတတော်မရဘူးဆိုတော့မရှိစရာဘာလဲပြောမောတတော်ဖို့တတ်ပေးပါလားကွာဟာဒီမှာဇေယျနဲ့နေမမြင်ဘူးလားအလုပ်လုပ်ရအောင်နေရတော့လက်ပစ္စည်းကိုသူတို့မှမစားချင်ဘူး။ဟေးအလုပ်တွေအသာခောင်းနေတယ်ကွာ။ဒီချိုးကမှအပေါက်တွေပါနေရှိလာလို့ကွာစေ။ဘာလို့မလဲချောင်းမလို့။တော့ creation ကအကြီးနော်တဲ့။ကုံမာနော်တဲ့။သိပြီလား။ဟာဒီစလေးကိုမေးဘလို့ဖတ်ပြယူလာလားပြောစမ်း။ဖင်ကြားတဲ့ညက်လားငါတင်းနေလို့ဟောနောက်ကနေဆွဲပေးစမ်းပါဟာရှင်ပတ်ကြတော့ကွာအေးဤတုံပါမတာဟာပြောမင်းဘောရတော်တော်ကြီးတာပဲကွာပြောညာသားပြောအချိန်မရတော့ဘူးတဲ့အတူပါမူလာအချိန်နဲ့ဆောချမယ်တဲ့အဲ့ငါကောင်းငါပြန်ယူသွားပြီအ
阿姨别。干嘛？拿。啊，好干嘛呀？太，你是阿七。现在我票呢啊？不然你不留啥对价？哦，今朝都忙里几点嘛，对嘛别？今朝忙里到时候提点的。ตัวสาวมานี่เลยสุบิมะเปียตูเนี่ยจนเนี่ยยวยดูจีนอ่ะแหละพี่อะตางก็เลยดูยีมันแจ่ชินแหละดูวานาจีนแหละดูเลยเปียพี่แล้วคงนําเบชินอ่ะแหละแก้เยอะสุดอ๋ออันนี้ไปบ่อไรผิดตัวจ้ะสุบิมะถูกป่ะถูกป่ะไอ้ไดมาเลยครับเนี่ยโอเคครับพี่อ่ะสุรุษิญชื่อจม้าตะคู่มีเสียชิมะเหลิงแน่เนาะเหลิงรู้สิฉะฉิอภิติพี่รอฉะปีกาวลองตีเดคอมพิวเตอร์ปี้ซี่เตกุเลยจม้าอ้งนอกแท้มาออปเปอเรชั่นลงไปแท้ตาอะแล้วตะบอโอเคโอเคปอกป่ะครับเนี่ยจนมะเหลิงเลยป่ะอ่ะสุรุษิญ GTI มาตรงอ่ะวีผิวมาซอรี่ไปสิอ่าป๊อปๆชาๆเปียดีก็ตะแกซาจะโบซาไปยอสิดีก็ตะแกงะเอ๋อ๋อตองะเอ๋อซอชิงะปุยป๋าเออหุบ่าเรอ่าหมอบ่าวตูแลซาตะมาจันเราแลซาตะมาบ่าวถ้าบ่าวถ้าบ่าวดิมาชิ่นจิมาตะคูตริไปเอามั้ยชิ่นดีเอมานี่มั้ยซะโลชิงเอ๋อซิซินี่มาဖြစ်มั้ยฉีซอเลซออัจฉินี่ชิ่นเลยซะโลชิงซอซีอ่ะဖြောက်ท้าไล่ပြီးတော့လीနေရာတကာဟိုဆက်ဆက်ဒီဆက်ဆက်လောက်တာနေမကြိုက်ဘူးเนาะဟုတ်ကဲ့ပါခင်ဗျာอ๋อပြီးတော့အရေးကြီးဆုံးတစ်ချက်သတိပေးရအောင်မယ်ဒီအိမ်မှာလေဟိုကြာရိုးဆိုတဲ့ဟိုပိန်ညောင်းညောင်းကကြိုးကြောင်ကောင်းတစ်ကောင်ရှိတယ်သူ့သတိထားအဲ့လိုသတိထားနော်ဘာဖြစ်လို့လဲခင်ဗျဘာဖြစ်ရမှာလဲအဲ့လူကလေဟိုကားထဲရစီလို့ခိုးရောက်တတ်တယ်ပြီးလို့ရှင်လေဟိုသူအိုက်စီလို့အပြောက်ရက်ပြီးတော့လေဟိုလူကိုပြစ်ပုံချဒီလူကိုလှွဲချအဲ့လိုလုံးတတ်တယ်အဲ့ဒါလေတော့ကြာရှင်မှာမှုလို့တဲ့ပါနေမှာဆိုတော့ကျွန်မကသတိပေးတာပောက်တယ်နော်ဟုတ်ကဲ့ဟဲ့အဲ့လူကအဲ့လိုကြီးလားဗျာဟုတ်ပါတယ်ကျွန်တော်ဖြင့်ယုံတော့မယုံဘူးဗျာဟုတ်ပါတယ်ဆိုအဲ့ဒါဆိုကျွန်တော်ဘာလုပ်ရမလဲဘာလုပ်ရမလဲဟုတ်ကဲ့ဘာလုပ်ရမလဲဆိုတော့အော်တီလောလောဆယ်လေအဲ့လူအပြောက်ရိုက်ပြီးခိုးထားတဲ့စီပုံးနှစ်ပုံးကားကူတော်နေမှာရှိတယ်ဟဲ့အဲ့စီပုံးနှစ်ပုံးလေရှင်ကသွားယူလာလိုက်ယူလာပြီးတော့ယူလာပြီးတော့အော်ကျမကားလေကားနာဖုံးနေရှင်ထည့်လိုက်ကျမကလေဟိုကျမဒေဒီထားတဲ့နေရာမှန်တယ်ကျမသွားထားလိုက်မယ်အော်တော်သေးတာပေါ့ဗျာခမရစိတ်ကောင်းရှိလို့ဟဲ့အဲ့ဒါဆိုကျွန်တော်သွားယူပြီးထည့်ထားရတော့အေးထည့်လိုက်မမြန်လေးได้ครับเนี่ยฮล่ะโอเคชิมซุดอดาเว้ยเปลี่ยนแล้วลูกชิมบอกซุไปมั้ยเนาะเสียเสียโอ้เอ็งโอ้ตะเร็งปุ๊ดแล้วไอ้เหล็กเนี่ยทำไมลูกลาปุ๊ดคันได้เนี่ยบะซะปุ๊ดจิโอ้เป็ดท่าเนาะอ๋อဒီကကိုးလေပြီလေဘာမှလက်ဆက်မတက်ဘူးမတူလေးယူလာရင်အဆင်မပြေဘူးလားလို့ခဏညင်းညင်းနေတော့လူကဒီမှာကြက်နေတာဗျဟာမင်းကြက်နေလေမင်းပညာကုန်ပြီလားကိုင်ဖယ်လိုက်ငါဝင်ကိုင်းမယ်တန်ကန်ဒါလေးပြန်ကျွန်တော်ဟိုဘေးကစားသွားပေးလိုက်အောင်လေအေးကနင်းနေပြီဗျအက်ကယ်လေးနဲ့ဒိုးရလိုက်ကြည့်လေသွားဦးနော်တက္ကသပယ်ရမယ့်ကားဝင်တိတ်သွားမန္တလေးကဦးဖေခင်ရဲ့ဟာကိုဖေခင်ပါဟဲ့စောစောကပြောပါတော့ကြည့်ပါဦးငငယ်တုန်းကသေးသေးလေးအခုကျန်ထွားကြိုင်လိုက်တာမင်းမပြောဘဲနဲ့ဘယ်အမှတ်မိပါမလဲနေနေပါဦးဒီမင်းညစ်ပါနေဘာဘာဘာဖြစ်လို့လဲစောစောကိုချော်လဲလာတာဗျဟဲ့ကောင်းလိုက်တာဗျာမဟုတ်ဘူးလေဒီကိုစိုက်စိုက်မြိုင်မြိုင်မင်းရောက်လာတာကောင်းတယ်လို့ပြောတာဘာဖြစ်နေပေါ့မိရဲ့အထုတ်ကဒါပဲလားဘယ်မလို့စစ်တာတို့ဟိုချင်းတို့ပလုံတို့ဘာတို့ကလေကိုဖေခင်ကအဲ့တည်းတော့ခဏခဏရင်ဘယ်ကျွန်တော်ဖုံးစိုးခဏလေးတော့လားကျွန်တော်ပြောပြစီမလို့ရဲ့ဘာတို့ကျွန်တော်ကလေအခုဟိုရှီတုံချားလေးရဲ့အိမ်တိမ်မှာနေဟမ်ဟမ်ဟိုရှီတုံချားလေးရဲ့အိမ်တိမ်မှာကျွန်တော်တဲတာခဗျာကြည်စံရွှေတော်ညအိမ်မှာတဲစရာလားဒီမှာသူတို့အိမ်ကြီးအိမ်ကောင်းရှိကြကွယ်ငါတယောက်လုံးရှိရလာလာလာအိမ်မှာပဲတဲဘယ်မှမသွားနဲ့လာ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 
မင်းနဲ့ကွယ်အန်တီယိုရှိရဲ့တန်းနဲ့တခြားမှာတဲမဲ့ဆိုရင်အရရကနေပြီးတော့ကြားလို့မှမတော်မင်းအဖေကြိုင်လဲစိတ်ကောင်းမှာမဟုတ်အန်တီရဲ့ဘယ်စိတ်ကောင်းနိုင်မှာမလဲငါသားရဲ့ရပါတယ်အန်တီဟိုရှီတော်ညာထဲမှာလေနေရလဲအဆင်ပြေအဲ့မှာတငယ်ချင်းလေးရှိလို့ဒီမှာဘယ်တငယ်ချင်းရှိရှိတော့ရွှေလဲမရွှေလဲမင်းတောင်စရာလဲမလို့ဒီမှာပဲတဲဘာမှအနာစရာမလို့ဘူးနော်အမျိုးလိုအောင်မင်းဒါအဖေကလေလက်ဆောင်နေပေးလိုက်တာမလို့ပါဘူးတော်ပြောပြောစာစာပါဟောအေးအေးအားလေခဏနေဦးနော်ပစ္စည်းလေးတွေအန်တီသွားသိမ်းလိုက်ဦးမယ်နော်အေးစစ်စစ်နော်အနာစရာမလိုဘူးတလားဒီနာနာနေနေနေမင်းဒီစားလေးဖတ်ပြဆမ်းမဒီစားလေးအမြဲအမြဲမာကြီးအမြဲလေးဖတ်ပြဆမ်းမလဲဘာဖြစ်ရမှာလဲမန္တလေးကကိုပေးခင်လိုက်တဲ့စမ်းသူတောင်းအေးရှိမှရောက်နေတယ်ငါမဖတ်တတ်ဘူးလေအေးရှိနေလဲဟုတ်တယ်ဟာအမှုတက်ကြည့်လိုက်နော်သူမင်းလာပါတော့။အော်သူတို့ကလည်းဘာမှမသိသွားခတ်တယ်လို့ပါဆိုမှသူတို့ကိုခါထွက်သွားတာပဲ။ဒုက္ခဘယ်လိုလဲသွားမခတ်တယ်ဘူး။ဒီနောက်တစ်ခုကလည်းမဲသူပြီးစုပ်ပြတ်တက်နေရပဲ။ညောက်ပေလို့ဘိုးချုပ်ပြထားတာအောင်မရလေဟုတ်ပါဟဲ့မကြည့်ပါဘူးသူများအိမ်မှာပိုင်စိုးပိုင်နေနဲ့အိမ်နေလိုက်တာဘုံချဲတာတော့နိုးမှာမဟုတ်အယုတ်ကဟိုအဲ့လိုယုံယုံလေးလူပြားယူတတ်ရတော့ဒုက္ခပဲဘယ်လိုလုပ်မလဲအကြီးတယ်လေသူ့ဖေရတဲ့စားရမှာဘာလို့ရေးထားမှမသိဘူးဟာအေးနင်းနင်းဒါကောင်းအေးထားပြီးစဉ်းစားပါဘယ်လိုစဉ်းစားစဉ်းစားဟာအကြံရပြီရလာလာဘယ်လိုမလဲဖြစ်ပါ့မလားဟာပြုံးနေကြတယ်ဒါဒါဒါဟာအမေညီမဒီစားတဲ့အကျိုးကြောင့်ငါသိကြလို့ပါဆိုမှာပဲရောပတ်သက်မှာစောင့်ရလို့အာနာဟာဒုဒေါ်ကြပွင့်စိန်ဘာကြပွင့်ကုတူဘာဒီမှာကိုဖေးခင်ကငါ့ကိုစိန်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 ကိုအမြဲခေါ်တာဘာကြပွင့်ဟန်တည်းရတယ်ဟာဒီကောင်လာပြီဟာနေလေလုပ်ပါမယ်ဒီမှာရေးထားတာစိန်စိန်လို့ရေးထားတာလေဟာဟုတ်တယ်မေဟိုဒီမှာရေးထားတာလေစိတ်စိတ်ဆိုပြီးထားပဲဒါမှမဟုတ်သမီးရလေအမိတ်ပြန်ဖတ်ပြရတယ်ဟိုလေးစားသမီးနဲ့ဒေါ်ချာပွိစိန်ဆိုပြီးဖတ်လိုက်တာမေရှားမရှင်နဲ့ဒီထက်ပါတဲ့အတိုင်းတလုံးမကြာငါတိကျင်နေမဟုတ်မဟာဖတ်ပြကိုစိန်မကူးနဲ့တော့ငါကအချင်းမကူးဟင်းလုပ်တယ်ရမလွယ်ဘူးတို့စိန်စိန်ဟုတ်ပြီဒီစာနဲ့တကွာငါသားလေးကိုလွတ်လိုက်တယ်အေးရောက်နေတယ်လေငါသားလေးကအခုတလောအုံနှောင်းသိမ့်မမှန်ပဲစိတ်ဖောက်ပြန်တယ်လို့ဖြစ်နေတယ်ဘယ်လိုလဲဘယ်လိုဘယ်လိုအုံနှောင်းပြန်တယ်ဟုတ်လားဟမ်စိတ်ဖောက်ဒုက္ခပဲအုံနှောင်းပြန်တယ်ဒုက္ခအဲ့ဒါစိတ်ယောဂအထုခုသမားတော်တွေနဲ့ပြပေးပါတဲ့ဟဲ့ငါကဆေးကမ်းမဟုတ်ဘယ်လိုပြပေးမလဲကိုပေးခင်ငါအကြီးကျယ်မဟုတ်ပဲဟိုရင်ရင်လေးနဲ့ယူနေတာတဲ့အဲ့ဒါပို့ဆိုတာပေါ့အဲ့ဒါပို့ဆိုတာပေါ့စိစိအတက်နိုင်ဆုံးတီးခတ်ပြီးတောင်းဝန်ယူပေးပါတဲ့ပြက်သားဟမ်ကြည်စမ်းစားချင်မှတူတူလေးညီတို့ကရှည်လိုက်လားညီကရှည်လိုက်လားဟမ်မေတို့လေးအဲ့ဟာလေးဟိုလက်ရလေးတို့လေးတေးတေးနဲ့စိတ်စိတ်နေထားပါလေအဲ့ဒါပြောမလဲဟိုပဲပဲမောင်လေးအဲ့ပဲမောင်လေးကျောင်းကတင်ရတယ်ပဲမောင်လေးအဲ့ဒါအဲ့ဒါအဲ့ဒါပဲပဲတော့ရှာမရှင်းနဲ့ပဲပဲမောင်လေးငါတိရဲ့ဆက်ဖတ်ရော့ဟာဆမ်းမမင်းညာโอ้ๆดีกองอ่ะอเมียนสိတ်ผ่องเปลี่ยนเนี่ยတော့မဟုတ်ပါဘူးတဲ့ဟိုတစ်ချက်တစ်ချက်မှထပ်ပြီးဖောက်တာတဲ့အမကြီးအေးတစ်ချက်တစ်ချက်ကပိုဆိုးတာဗောအေးတစ်ချက်တစ်ချက်ပိုဆိုးတာဗောဟိုဘာမှတော့မဆိုးရိမ်ပါနဲ့တဲ့ဟိုဒီကအလုပ်ပြီးလို့ရှိရင်လေငါဘာရန်ကုန်ဆင်းခဲ့မယ်တဲ့ဟိုစိတ်စိတ်အတွက်လက်ဆောင်ပစ္စည်းတွေပါထည့်ပေးလိုက်တယ်တဲ့တော်စမ်းပါဟေးဘာလက်ဆောင်မှမလို့ခြင်းဘာလက်ဆောင်မှမလို့ခြင်းမူအမလေးကြည်စမ်းစိတ်ဖောက်ပြန်နေတာတဲ့ဟင်တချက်တချက်ဖောက်ပြန်ဆိုအဲ့တချက်တချက်ဖောက်နိုင်တော့မင်းမသားတွေကြီးပဲဘာလို့မလဲညှို့စင်စမ်းဘာလို့မလဲလို့အဲ့ဒါတော့ပါတယ်မင်းတော်ပဲလေသမီးရောလေအမေပြောတာနာခံရမှာပဲဟုတ်တယ်ဟုတ်တယ်ဟိုအမေပြောတဲ့အတိုင်းကိုလိုက်နာရမှာနာခံရမှာဟုတ်ဟုတ်အမေသမီးနဲ့မင်းနဲ့ကလေအမေတစ်ခုသမီးတစ်ခုနော်ဟုတ်တယ်ဟိုယူပြီဆိုမှတော့လေရင်ရင်လေးပဲယူယူကြမ်းကြမ်းလေး
ယူတယ်ဆိုမှတော့ကြောက်ဖို့ကောင်းပါပဲမေရ။မင်းကလည်းအေးကြောက်ပါတယ်ဆိုတော့ငါ့ကိုဖြဲချောင်းနေရမင်း။အမလေးကိုဖိတ်ခင်ကိုဖိတ်ခင်ရေတော့ရက်စက်ချက်ကတော့ကန်းကုန်ပါတယ်တော့ကန်းကုန်ပါတယ်စိတ်ရင်လိုက်တာနော်။ကိကိရှင်းရှင်းအသာထားငါ့နောက်ကိုကော်ဖီဖြတ်ပြီးအမြန်လိုက်ခဲ့ရူဘီညီးပါလိုက်ခဲ့အမလေးငါကောင်းကိုဆင်နေမယ်အမလေးကတော့မစင်းနေမယ ငါမစီမစဲနဲ့မင်းရကမကြီးပေးတဲ့အဲ့စူကြီးကိုရလာဖင်ငယ်ဖင်ငယ်ဟောတခါမရောလीနာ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 ပဲရငါကွာအခုမှအစာပြုတ်ဖို့ရှိပါသေးတယ်ပို့မဲ့ပို့ရင်တော့ဂရုတ်ရောင်ပို့လीငါမစီတစီပေးမယ်ခုကြယုံငါမအဆင်ကိုတွန်းမချနိုင်တော့ဒီကိစ္စကျုံးနဲ့ဘာမှမဆိုင်ဘူးကြဟဲ့ဟာမရတော့ဘူးရောမင်းတို့လीသူ့သမတ်လောင်းလို့ထင်သွားပြီရောငါတော့ဒိုးပြီပဲနော်အတောင်းမပါရင်မင်းစီကိုဆိုတိုင်းငါတော့ဒိုးပြီမိဘမင်းမင်းရှိနေမင်းဆက်လိုက်တော့ရောင်းရေဆက်လိုက်တော့ဖင်ငယ်ဖင်ငယ်မင်းစကားကိုမင်းမှတ်ထားတော့ဖင်ငယ်ပြီးတော့မင်းနှောင်းတာမရနဲ့အဲ့ဒီခြံထဲမှာပန်းလေးနှစ်ပွင့်ရှိပန်းမှာကွာအငုံလေးအဖူးလေးပွင့်တော့မပွင့်ရသေးဘူးနှစ်ငုံနှစ်ငုံတော့ရှိတာနှစ်ငုံနဲ့ဒီပြေစာပြင်းသောအောင်တော့တော်ပါဗျာကျွန်တော်ကလာစားနေပဲစားပါဒီခြံထဲမှာမှလေတကယ်ပန်းစစ်လေးရှိတာဗျာဟဲ့ဘယ်လိုလဲမင်းတို့ပြောလာတယ်ဟမ်ဟဲ့အောင်မင်းရလေမတုံးလို့ပြောရင်လည်းမကြိုက်ဘူးဒီခြံထဲမှာလေအဋ္ဌိယဘယ်နှယောက်ရှိလို့လဲဟမ်မင်းရလေကွာမင်းလည်းကြိုက်တာမဟုတ်ပဲနဲ့ဟဲ့အောင်ငါ့ကိုစုံကြဲလိုက်ပါကွာပေကန်းကြီးဒီအောင်မြင်ရဤတဲ့မင်းကြည်ဝါမှာပါဖင်ငယ်ဖင်ငယ်မင်းတော်မရဲနဲ့ကောင်ကွာငါလေမင်းကိုဘိုးတော်လိမ်မဲမသိလို့အိမ်ဦးကတင်ထားမိတာငါမားတယ်ငါတော်တော်မားတယ်ငါတော်မားတယ်မသိဘူး
ဘိုင်းပွားနေကြလဲចောင်းပါမယ်လေဟောမြို့လာပြီလာပြီငါအဲ့ကြီးလာလာမယ်ဟာအဲဟဲ့အဲ့မပြောရဲခဏနေဦးအဲ့ရောမပြောရဲဟဲ့အဲ့ရောခဏနေပါကွာရဘာလဲကွာမင်းဘာရှိအောင်လို့လဲဟောမနေရကွာမြို့ကလက်ဆောင်တွေပေးခိုင်းတာလေအဲ့တော့တနခါလုံးနေကြခဲ့တနခါလုံးနေအေးမင်းရောက်ပါအေးပါကွာဟဲ့ကမသွားနိုင်ဘူးလုံးဝမသွားနိုင်ဘူးလုံးဝမသွားနိုင်ဘူးငါမြင်းမူတွေကြောင်းပို့ရမယ်တကယ်ကြီးဟဲ့ကွာလုံးဝပါရောက်ဟာမင်းရောက်မင်းရောက်နေဟဲ့ဟဲ့မင်းတို့လည်းဘာကွာနေတဲ့ဘာဖြစ်ရမှာလဲဗျာမနေရလေကျွန်တော်လက်ဆောင်ပို့ခိုင်းတာလေတနခါလုံးနေကြနေခဲ့တာအဲ့ဒါဟိုကောင်ပို့ခိုင်းဟိုကောင်မပို့ဘူးလေဗျာဒုက္ခပါပဲကျွန်တော်သွားပို့ရင်လည်းလေတိုင်းကြီးပတ်အောင်မယ်သိနေပါလေဗျာအဲ့ဒါမှမရှိဘူးဗျာငါသွားပို့ပေးမယ်အေးငါ့ဟိုတာလိမ့်စာပေးဟာတော်သေးတာဗောဗျာဒီမှာဒီမှာအေးအေးဟာသွားပြီတော်ပြီဒါငါအသေးလေးအေးငါပဲပို့ပေးပါမယ်ကွာနော်ကိုကြာယူပြောကျွန်တော်သွားပို့ပြီလေဖြစ်တော့ဖြစ်တယ်နော်လွတ်လွတ်မလုံးငါကိုယ်တိုင်ပို့ပေးမယ်မင်းတဏ္ဍာရုံမှာခံထားလဲငါ့ကိုပြောကျွန်တော်အိပ်ရပေးမှာဟုတ်ပြီငါသွားယူငါသွားပို့ပေးမယ်ဝေဖြောင်းဝေဖြောင်းပြာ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 းရှင်းဝေဖြူလားဟာမဟုတ်ပါဘူးဟာဝေဖြူမရှိတော့ပါဟမ်ဦးပြောလည်းဘလို့ဖြစ်တာလဲဒီမှာကြောင်းနေနောက်ကြောင်းနေပါ යි ဆိုမှပဲကျွန်တော်လည်းအဲ့ဒါကိုပြောမလို့ပဲဗျာဝေဖြိုးလေဝေဖြိုးမနေ့ကတညာလုံးဝင်းနေသွားပြီမအိပ်ရဘူးဗျာအခုတည်းကောင်ဝင်းနေသွားနေတော့မယ်မနေ့ကမဝင်းကဒီကောင်အတကုံဆွဲပြီးတော့တညာလုံးဘုံနေချင်နေတာအခုလည်းအိမ်သာထဲမှာလေအေးနေဝေဖြစ်နေပြီဒီကတော်တော့ရှင်ရှင်ပြောနားထောင်ရတာဒီမှာခုချက်ချင်းတော့နှက်တက်ကမကောင်းနေတော့ဒီမှာသူဝင်းသွားတာရေးမကြည့်ဘူးစေးတက်လောက်ရင်ပျောက်တယ်ဒီမှာကျမအသင်တန်းနေနောက်ကြောင်းနေပြီဘလို့လုံးမလဲဘလို့လုံးရင်ကောင်းမလဲဆိုတော့ပါလေကွာအဲ့အဲ့လိုပြီလားအရင်ရေးကြည့်နေကြောက်တော့ပို့ပို့ရေးကြည့်တယ်ဗျခင်ဗျာငါကပို့ရေးကြည့်တယ်ငါကျဲဖဲ့တော့ပါလေကွာဟာညီမညီမတောက်ဖိငယ်ဖဲ့ဟာတားမရှိဘူးဟာဘောဖိငယ်ဖိငယ်ငါ့ကိုထုတ်သွားပြီဖိငယ်ငါ့ကိုထုတ်သွားပြီဘာပြောလို့လိုက်သွားလဲမသိဘူးတော့ဟုတ်တယ်တင်မယ်ဟိုကျူပါလေကျွန်တော်ဗျာဒီမှာပြောတော့လားမင်းကမကမ်းဘူးလားဒီအဲ့ဒီကားမပါမှာတော့ဘာလို့ကြံခဲ့တာလဲဆက်ပါပါလေအန်ကြီးကဘောဖင်ကမဟာဖင်ဖင်ကတော့ကြာရှိတယ်ဆိုလို့အဲမြင့်မွန်တဲ့တစ်ခါလဲလမ်းကြောင်းထည့်ပြီးလဲဩဒီလိုဖြစ်နေအဲ့ကြာဦးတော့ကောင်းငါသူ့ကိုတွေ့ကျင်တယ်ကိစ္စအရေးကြီးတယ်အမြန်ဆုံးလာခဲ့လို့ပြောဟုတ်လားပြောလိုက်ပါအေးဟောဟဲ့ဟောမိပါရင်လာလို့တော့လို့ကွာလောက်ကောက်ပါပဲကွာဟဲ့ဟမ်ငါရောကမရောအရပ်ကိုစိုးတယ်ကောင်းရောမင်းပြန်လာမှာဟာဟိုစိုးတယ်မလို့နေနော်လူကစိတ်ညစ်နေစိတ်အကြီးကြီးညစ်နေတာဗျဟဲ့ဟမ်မင်းညစ်တယ်ဆိုတာစင်ချီလုံးစက်ပြောင်းနေရှော်လိုက်ရင်ပြောင်းနေငါညစ်တာကတီမှာကြော်ညာတဲ့စက်ပြောင်းလို့ရှော်ရင်တော့မပြောင်းဘူးကွာမင်းပြန်စမ်းမှာကွာငါအရေးပေါ်သွားနေရှိတယ်ဟုတ်ဟုတ်ခဏခဏဘာလို့ဒါလဲခဏနေဦးတက်ကြကြရင်ကမ္ဘောဇာဘန်ကနေပွေတွေကုန်ထုတ်မယ်ရက်စတောရန့်မှာအဝကျွေးမယ်ပြီးရန်ကင်းစံတော်ချစ်သူကြီးကြတာပဲပြီးတော့သိန်း4000တန်နဲ့6ကငယ် T11 အစ်စ်ချက်ကျွန်းနဲ့လာကျူးဟဲ့တကယ်ခုကိစ္စငါကိုယ်တိုင်မတော်လို့မဖြစ်ဘူးအဲ့လိုမင်းဦးလေးကိုကြည့်ကြပြီးရွှေထားလိုက်ဟုတ်လားစိတ်ချမ်းကျွန်တော်ကြည့်ကြပြီးရွှေထားလိုက်နော်မင်းရဲ့ကျေးဇူးဟောน้องบัวที่เรามาลุงก็ไม่ไม่ครับครับไปไปครับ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 ลุงเนาะครับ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 เสียใจเสียใจจ๋าอยู่ขะเหมียน้องบัวที่ไม่เสียตึ๊ดเอเจนต์เอเจนต์ฮะแหละหายละจองเนี่ยแหละมาลูกเดียวลงถ่ายน่ะไม่เมียงล่ะတနခါတော့လာရောင်းနေဆိုတော့လစ်တော့တနခါသွေးရမှာဆိုရင်တနခါဖွယ်ဝက်လေးနဲ့အသက်လေးနဲ့နေရှူပြောပါဦးနည်းနည်းလွဲနေတယ်ဒီရုပ်ကိုရှိုးကြည့်တယ်ဆန်းလန်းနေတော့လန်းနေတော့ဘော်ဒီကတော့အယိုးချပုပ္ပရိယုတ်ကတော့မဆိုင်ယုတ်ပေးချပါတယ်မေမေကရှင်းဆိုင်ကားတဲ့ဒီတနခါလုံးကိုပို့ခိုင်းတာမလားဟာအဲ့ဒီတော့လေရွှေညံတော်မှာစူးရောက်ပါနေတယ်။
จ้าဆိုတဲ့จုတ်ကတထီလေးจาอยู่จาอยู่တထီလေးโอ้ဟိုတခါမက်ကပြောတယ်ဟိုကားဝင်ရောက်လို့တဲ့ဥจาอยู่ဆိုတာဟုတ်တယ်ဗျာအာမဟုတ်ပါဘူးဗျာအာဟုတ်အာဘာလို့အယောင်မှဖြစ်ကုန်လဲမသိဘူးဟိုလေအခုနတော့ကျမစကားပြောမှတဲ့ဟာကိုလေနားနဲ့မနာမျက်လုံးနဲ့နားလေးမှာနော်ညာจุกကိုညာစောင်းပြောနေတယ်လားမသိဘူးဟိုဘွားနဲ့နားလေးမှာလို့ပြောပါလားဟီ sorry sorry ဘယ်လိုလဲแกเนี่ยไอ้ขนาดตอนนี้เลยล่ะขนาดนี้ไถ่ซะมาเนาะใช่ป่ะๆๆโหถ้าเนี่ยโหตะนี่ก็เจ้าเนี่ยตังเงินมันตรีอ่ะพิงเงินสรว่าลาตัวได้มั้ยล่ะลาตัวมาเลยใช่เอ๊ะไอ้กองบ่เปียธนาคารตรงนี้ไปโหไม่จําได้หรอกอะแต่อย่างเจ้าโปกันลาปู่ล่ะอ๋อโหเนี่ยลาหลูเนี่ยตังเงินนี่ล่ะหุบไต่ๆซันๆเนาะเอ้าตูนันเตียมาไต่ๆซันๆไอ้กูบ่อ๋อกาตันจ๋าแล้วมะมีรู้เปียล่ะนี่ขนาดซ่องเนาะหุบเฮ้ยเอ๊ะไหนมาดูย่ามาเลยแมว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 แม่น่ะไม่ผิดอ่ะมาเลยตู้อเผโกแดงอ่ะตู้ตาใส่แม่น่ะผิดเลยบาเด้โหสาแท้มาแท้ยีท่าดาตู้อเผโกแดงอ่ะสาแท้มาแท้ยีดาหรอหุบเด้ฮ่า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 ตังเงินตังเงินใส่กูญญ์ๆท่าบากวยญญ์ๆท่าบาใส่ชะบาอันดีฮ่าฮ่าฮ่าแม่ไม่ผิดไม่ผิดสาบาสาสาดิสาบาสาမထိုင်မှမသိတော့ဘူးညီးတော့လေဘလောက်တောင်အရေးကြီးတဲ့စာကိုဘယ်ထားမိမှမသိဘူးပြောရတယ်လို့ဩခက်လိုက်တာတက်တီကမျိုးစည်းမလို့တော့ပါဘူးအန်တီရဲ့အမှုတော်အမှုလာဘူးလေတွေးတော့ကြံစလိုက်တာလေဟိုက်တဲလွန်စတွေဟာတစ်ခုပြီးတစ်ခုပေါ်လာပြီးတော့တက်တောက်နေတဲ့ဂွင်းတွေဟာတကွင်းချင်းတကွင်းချင်းစက်ချိန်နေပြီးတကာလာမှာကြာအဲ့ဒီအမှုကြီးဟာကျွန်တော်ရဲ့အုံနောက်ထဲကိုရှင်းရှင်းလင်းလင်းပြတ်ပြတ်တတ်တာရုပ်လုံးပေါ်လာပါပြီအန်တီရဲ့ပြောလာမောတာတည်းအမလေးမင်းကလာမောတယ်ပြောတယ်ငါမှတော့အာလုံးကိုရှုပ်ရှက်တည်းကပ်ပြီးဘာမှန်းကိုမသိဖြစ်ကုန်ပြီဟာဘာမှမဖြစ်ပါဘူးအန်ဒီဒီအမှုကရော်ရော်ရှင်းရှင်းလေးပဲကျွန်တော်အဲ့အမှုကိုတစ်ခုပြီးတစ်ခုရှင်းပြမယ်တကယ်တော့ကျွန်တော်ရဲ့တင်ငယ်ချင်းညာလုံးဝမယူပါဘူးအခုတော့သူ့အဖေကဗျစိတ်ဖောက်ပြန်တယ်လို့ဖြစ်နေတာเออกูดีซาโหเน่ตู้อภัยก็ไส้ผ่องเปลี่ยนได้ไอ้เฉยมายีไล่ดาวไปขึ้นมาบ่อันดีเยอมลีเบลูผิดดันเน่กูเบิกเงินไส้ผ่องเปลี่ยนตัวบีจ้าล่ะไส้ไม่ก้องไล่ดากวยไส้ไม่ก้องไล่ดาตะยาเน่ดาผีบ่าร้ออันดีเยอัตตกะจี้ล่ะร้อคลีไส้ติวินบีตะเงเปลี่ยนตะโลผิดสกาดิยะเลเมียอต้วยดิกาเน่หมาไส้ผ่องเปลี่ยนปิ๊ดบะซักกะเลปอกปั้น40ดิชอบเปียวเน่ดาบ่าเวอันดีเยကိုဖေးခင်ကြောင်ကြတာစိတ်မကောင်းလိုက်တာအဲ့ဒီကိုဖေးခင်ဆိုတာဒေါ်တော်တို့ရဲ့ကျေးဇူးရှင်ကွယ်ဖြစ်မှာဖြစ်ရလေကိုဖေးခင်ဖြစ်မှာဖြစ်ရလေကိကေဧည့်သည်အတွက်အေးဖြော်ခဲ့စမ်းမအေးသွားစမ်းမဟုတ်ကဲ့ဟောကျွန်တော်မြင့်မို့သွားကြည့်လိုက်အောင်အေးအဲ့ဒါနင်းတို့ကြာရုံကခေါ်ခိုင်းနေတာဂူတင်ကားရင်ရောက်တော့ဟာ誒ကြောက်ရဲ့ငယ်စီမလာသေးဘူးမလာဘူးဟာဒီကောင်ကြာယူရတော့လုတ်ပြီဗျာအဲ့ဒီအိမ်ကိုမသွားပါနဲ့လို့ကျွန်တော်တေချာမှားထားတဲ့ကြားထဲကဘယ်အိမ်လဲဘယ်ဟိုသွားတာလဲလကပါအင်ဗျာသူနဲ့တစ်ခါတစ်ခါတို့ဘူးတဲ့ကောင်မလေးရဲ့အိမ်ဟိုအဲ့ဒီအိမ်မှာအလူရှိရဲ့ဆိုတာဘာလားမသိပါဘူးအင်ဗျာသူ့ကိုလည်းမဖိတ်ဖဲနဲ့အရှက်မရှိသွားပြီးတော့ဝိုင်းကူလို့ပေးတာတဲ့သူ့ကိုမဖိတ်ဖဲနဲ့ဒီကောင်သွားတယ်ဟုတ်တယ်ရှက်မရှိအဲ့ဒါဒီကောင်ကိုကျွန်တော်ပြောတယ်အင်ငယ်စီသွားခွင့်တော်ယူမှာသွားဆိုတော့အင်ကေကသူ့ကိစ္စတော့အရေးမကြီးဘူးတဲ့ဟာဒီကောင်ကငါ့ကိုအဲ့လိုပြောတယ်ဟုတ်တယ်ရေးနေပါကျွန်တော်ကလေဒီကောင်အဲ့လိုလုပ်မယ်တော့ဘယ်ထင်မှမနေအင်ကေဟိုအမှန်ဆိုရင်အင်ကေစီကိုလာတေချာခွင့်တောင်းပြီးတော့သွားပေါ့တော်တော်ကိုဖြစ်ရမှာပေါ့ဒီကောင်ခက်တယ်ဗျာဟောဟိုသူ့ကောင်မလေးဖုန်းနံပါတ်ကျွန်တော်ပေးသွားတယ်ဖုန်းနံပါတ်ဟုတ်တယ်ပြီးစားဟုတ်တယ်ဒီမှာလေ
ပြီးတော့ तू မှားသွားသေးတယ်သူစီဦးရဲ့အရေးမကြီးရင်ဖုန်းမဆက်နဲ့တော်တော်လေးအရေးကြီးမှဖုန်းဆက်ပါတဲ့တော်တော်လေးအရေးကြီးမှဟင်ငါဘလောက်ကြည့်ရဲဆိုတာဒီကောင်သိရမှာပေါ့ကွာတော်လိုက်မယ်နော်အေးတွေ့ကြသေးတာပေါ့မောင်ကြာရွတော့ဘာလုပ်ငန်းနေလုပ်ကြတာတော့ဟောအန်ဒီရဲ့ကျွန်တော်ရဲ့လုပ်ငန်းပိုင်ဆိုင်မှုတွေကိုပြောရရင်တော့ပြောလို့တော့မကုန်မှာမဟုတ်ဘူးဩအေးအန်ဒီကျွန်တော်ပြည်နှမ်းမကြီးပေါ်မှာကိုရီးယားနဲ့ဖက်ဆက်မတော်ကားအယောင်ပြခန်းဖွင့်တယ်။ကိုရင်ကားတော့အိမ်မှာဆယ်စီးရှိရပါဘူး။ပြင်းများလိုက်တာရဲ့အေးကျွန်တော်က export လုပ်တယ်။ဩအေးပေါ့။မပဲပဲစင်းလို့ကလဘဲပဲပြုတ်။ဟဲ့ပဲပြုတ်ကဘယ်နဲ့ export လုပ်ရတာတော့။ပဲမျိုးစုံလေးအန်ဒီရဲ့။ဩအေးသူတို့မှလို့ export ပို့ပေးရတယ်။ဩပဲပြုတ်လေးပို့။ import လုပ်သေးတယ်အန်ဒီ။ဩအေးပါအေးပါပါ။ကျွန်တော် import ဆိုရင် diesel စီ gas စီရေနံစီကြက်လင်းစီဟယ်လီကော်ပတာစီစီမျိုးစုံစားအောင်စီပါပို့။အော်မင်းတို့လုပ်ငန်းရတော့ကြီးကျယ်တာပဲ။ဟုတ်။အေးကောင်းနေကောင်းနေ။အဲ့ဒီတုံးဆောင်လိုက်ပါဦးခင်ဗျာ။အေးအေးအေး။ဟယ်လို။အော်ဟုတ်ကဲ့။သီရိယရနာရွှေဆိုင်ပိုင်ရှင်တော့ကြောင်ပွင့်စိန်လို့အေးအားပြောနေပါတယ်ရှင်။ကုလိုကုလိုနေ။ဘာ။ငကြာယို။အော်ဟောဦးကြာယိုပြောတာချင်းနဲ။ဟုတ်ကဲ့ရှင်။ရှိပါတယ်ကျမတို့အိမ်မှာရောက်နေပါတယ်ရှင်။哦ခဏလေးကြိုက်တော့ပါနော်ဦးကြယူဖုန်းပြောနေပြီပါခင်ဗျာပြောပါကွယ်လုပ်ငန်းကိစ္စပဲပြောရမှာကွယ်အဲ့လိုပဲအန်တီကျွန်တော်ဖုန်းမပြောချင်လို့အိမ်မှာဟန်းပုံးတားခဲ့တယ်ဟောဘယ်လိုလုပ်စုံစမ်းပြီးတော့ဒီကိုလာဆက်လည်းမသိဘူးဟောအရေးကြီးလို့ဗောအလုပ်ကိစ္စလို့ဒါပေါ့တာဖုန်းပြောခွင့်လို့ပါပြောပါကွယ်ပြောပါအေးငါကြယူပဲအခုပြောတာဘာလို့လဲမင်းအမေလင်မင်းပထွေးခိုင်တေးกว่าခိုင်တေးဟဲ့ဟာမင်းတော့ကောင်လေးငါပြောထားပြီသိန်း20နဲ့အလုံးမလုံးပါနဲ့လို့ငါတေချာမှားထားတယ်ကွာ။ဟိုတတော်ညံ့တဲ့ကောင်ပဲ။ဘာကွာ။ပြား20တော့မရှိတဲ့ကောင်ပါဗျာ။မင်းကငါအခေါ်ခိုင်းတာဘာလို့လာသေးတယ်။နိပယ်ကြော်မှာသွားပြီးခေါ်နေတာလေပြောတာ။ဟဲ့။အဲ့ဒါမင်းနဲ့ဘာမှမဆိုင်ဘူးငါပြောတာနေဒီ။မင်းကငါပြောဝိကြီးမင်းကခွေးဖြစ်မဲ့ကောင်လို့ခွေးဖြစ်မဲ့ကောင်။ပြားများငါ့ကိုငါ့ကိုဟဲ့။အဲ့ဒီကိစ္စမင်းနဲ့မဆိုင်ပါဘူးကွာ။တရားကြာရိုးတယ်နာမည်နှလုံးနဲ့နေတဲ့ကောင်။ကြာရိုးငါစီကူတိုက်ကြံပြန်လာခဲ့ဒါပဲ။ချောချောသွားတယ်။အဲ့ဟာဗာတိမ်းသားတယ်။အဲ့တိမ်းသားစက်လောက်နဲ့ငါ့ကိုလာမပြောနဲ့ဒီ။မင်းတို့လုံးဆက်ကြလုံးကုန်။မင်းတို့ကလက်မထိုးပေးချင်မရဘူးကွာ။မထိုးပြန်နေပြီကွာ။အထိုးပြန်နေပြီ။ဒါပဲ။ไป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 ไนั่นน่ะก็บาชู้ชู้อ่ะฮะอ๋อถ้าล่ะฮะด่าမျိုးတော့ရတယ်ลาราลาราเฮ้ยเพียวเอาเลยนี่ปုံสันอย่าเลยวันน่ะลาได้ปုံจ่ะเอ้ยบ่เนี่ยง่าโหก้องน่ะมาอธิไม่จริงอ่ะเนี่ยไอ้แม็กซี่ก็ว่าง่าปองอ่ะบลูยุตะเยยยป่องนี่มางาติดาเว้ยมะเลยอะคู่มาลายปองนี่เช็ดแดนี่ไล่ตานี่ก้าเปิมซ้าเนาะติล่ะแล้วปองตันพ่นซ้าดีมาก้าหมอมายีแกโนนี่ติยมีติจาซึนซ้าจีไล่พิงแกซอราลิเนขอลายเนี่ยบอตาอ๋อมะเลยน้าแต่มาฮ่าไกจี้มาตวนาเนี่ยครับดีเกษายูมาบอรอรี่บอจูรี่บ้ามาน้ามะเลยอกงโดเฮ้ไอ้เกษาเนอะအဲ့တော့နင်းနေစဉ်းစားပါဟာနင်းအခုနပြောရလေခေါင်းပေါ်ရေတုံးအကြီးတင်မင်းနေစဉ်းစားကြည့်ပေါ့ဒီလိုဗဟေလီမျိုးဆိုတာဒီနေရာမှာဖြစ်နေတာမကောင်းပါဘူးခင်ဗျာကြာတော့မှလေစောင်းလေးချုံပြီးတော့စဉ်းစားလိုက်ဘယ်လောက်ဆိုကျင်းတော့ပေါ့မကျင်းတော့ဘူးဟင်ဟုတ်တယ်လေမြင့်ကမနဲ့ကကြောင်းငါလိုက်ပို့မယ်လို့တေချာပြောထားတယ်အဲ့တော့ဟိုကောင်ဘက်ပြီးတော့ခေါ်တော့လိုက်သွားရလားနင်းရလေဟဲ့အဲ့ဒါတော့သူ့ဒုက္ခသူရှာလေငါသူ့ရဲ့ဒုက္ခလေးကိုမြေတောင်မြှောက်ပေးလိုက်တာဘာဖြစ်လဲလို့အပီးပါသွားရလဲမဟုတ်ဖ ೇನೆ ပါရပါကြီးလားငါအသေးတောက်လိုက်မှာပေါ့ဟဲ့ငါဟုတ်လားနင့်တော့မဟုတ်ဘူးလေဟိုပွဲမလန့်မင်းနဲ့ခုတ်ပနဲ့အဆုတ်ကိုဖင်ခုတိုင်နဲ့ကောင်စိတ်တဲ့အောက်တန်းကြတဲ့ကောင်အဲ့ကောင်ကိုတတ်မှာမြို့မရှိမနေနဲ့နော်ငါနင့်ကတခါတည်းမှာလာမယ်ဒီနေ့ရက်ဆိုင်ပြီးနင်ကြောင်းမဲတော်တော်ဈေးပဲတော်တော်
sao bên ngang ngang, cô bên ngang ngang, nào xong rồi, anh ta đoán nào, ngang ba bên này mà đoán này. Ồ, nếu là thế, chắc nó cái sao rồi, thà vậy, anh ta đã được cái sao lấy mà làm này, nó đang mà mày. Ngang từ hộp bên này khui mà đi. Ngang lên từ hộp bên này lấy khui đi. Đâu mà mày đi, chỉ nói đâu mà mày đi. Đi cả, không phải. ตองมาเลยเสียไอ้จีบาร้องเนาะบ้ากว่ามีโฟนเนี่ยเนี่ยเอาคุยดีกว่าบาร์ก็ส่งมาเปล่าล่ะไอ้ก้องน่ะไอ้ล่ะก้องน่ะเพราะว่าเป็นมาบาร์เลยเสียไอ้ล่ะเสียไอ้เราต้องมาบาร์เลยรู้จนชื่อโคบาร์เลยเสียไอ้ชื่อโคบาร์มีชื่อโคตองมาเลยสุภาพสตรีอ่ะบาร์งาโกรองเนี่ยมาตีได้ดัสนี่เนี่ยผมไม่โคยังซ่าเลยบาร์ฮ่าเสียเทชโนโอ้ยพ่อสมซ่าเหรอบาร์เนี่ยอ่ะซ่าเหรอมีโคซ่าเรางาเปล่าเนี่ยหมอบูกว่างาดั
တယ်နင်းနဲ့နာနေအောင်မွေးလေအတူတူနေဘူးထဲမှာလည်းအတူတူနေခုမှထုံမပြေးပါနဲ့မြင့်မို့ရဲ့ဟေ့ကောင်မင်းစကငါတမျိုးစော်ကားတော့ဖြစ်နေတယ်နော်ဟုတ်တယ်ရေခုပြတမျိုးစော်ကားလာတယ်ဒီမခဏအောင်ဒီရှာတော့ဒီလာတယ်နင်းရဆက်ပဲဟေ့ကောင်ပိတ်ကံလာရောနော်ငါတမျိုးဒီကိစ္စနဲ့ဘာမှမပတ်သက်ဘူးဆိုတာငါသိတယ်ကွာဟေ့ကောင်လေးလေးသိတယ်အေးဟာလေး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 သိတယ်ဆိုတာလေနည်းနည်းလေးတော့တိတ်လွယ်လေးလွယ်နေတယ်နည်းနည်းကိုကြယုခမရလူတစ်ဖက်သားဘာလို့ဒီမစိုးစိုးရောက်နေများကျွန်တော်ဒီရင်ရောက်စားတော့ကလေခမရဒုက္ခရောက်မှဆိုလို့မျက်မှောက်နဲ့ကျွန်တော်တခါကူညီထားတာရှိတယ်ခမရအဲ့ဒါခမရသိတယ်ခမရဟုတ်ပါပြီကွာဟုတ်ပါပြီငါဘောကလေဂျောင်ပိတ်ရဲ့ရိုက်ခံနဲ့ရှင်ရင်းသားလေးဖြစ်သွားတော့ပြီကွာကိုကြယုဟာခမရယောက်ျားမဟုတ်ဘူးလားယောက်ျားဆိုတော့လှုပ်ရင်ခံရရတယ်ဗျာတော်တော့ကွာအချိုးနဲ့ထပ်မပါပါနဲ့ကောချွန်းနမမဟုတ်ခင်ဗျာစေတနာနဲ့ပြောနေတာခင်ဗျာအခုအပြစ်အကြီးလုပ်ပြီးသွားပြီလေဒါပေမဲ့ဒါတော့ရှိပါစီတော့ခင်ဗျာနောက်တစ်ခါဒီလိုမဖြစ်စေနဲ့ဟုတ်ပြီလားငါနားလေပါပြီကွာနောက်ဘဝဖတ်ဆယ်လို့မရတော့ပါဘူးတဲ့ဦးလေးတိုက်တယ်အပြစ်တော့ပြေးလိုက်ပါတော့လေငါဒီလောက်တော့မရေးဆက်ပါဘူးကွာဒါမျိုးအပြစ်တော့ပေးရမယ်ပေးချလိုက်ဗျာပေးချလိုက်တော့အေးဟုတ်ပြီဒီနေ့တနေ့လုံးဒီအိမ်မှာရှိတဲ့အိမ်သားတွေအားလုံးကိုမဆင်းပြီတော့ကြီးကြီးခမရကိုစားဖို့သွားတော့မှလေမန္တလေးကကြောက်ဖေကိုအယူပြောင်းပြောခဲ့တယ်အဲ့ဒါကြောင့်ခမရမနေ့ကအိမ်သားတွေစီးရတာသိလားဟဲ့မင်းငါ့ကိုစိတ်မဆိုးရမှနဲ့ကွာငါဒီကောင်မယူဘဲတက်တေပြန်ရင်းနဲ့မင်းပဲယူတယ်ငါပြောချလိုက်ပြီတာတော်ပါဗျာငါတော့ကျင်းနေတယ်ကွာတအားကျင်းနေတယ်ဟင်ငါ့ကိုအယူလုံးလုံးဖြစ်အောင်လုပ်တဲ့မင်းရောက်ခမကြီးဒီကအယူစင်းတဲ့တခါလဲစင်းသွားတယ်ငါကျင်းနေတယ်ဒီကောင်စီစဉ်ပြောစမ်းနော်ဖေနဲ့ရောက်ခမအလောင်းကြီးများချင်းငါရောက်မှလောင်းဒါပဲပေါ့တော်စားပါဗျာဘယ်ရောက်မှလောင်းရမှာလဲကိုကြယုခမ ्या ဝါဒနာပိုင်းလေအဲ့အိမ်ကနှစ်ယောက်လုံးခမ ्या ယူလာအဲ့အိမ်ကလူတွေအတွက်ကျွန်တော်ရှင်နေမှာနေရာမရှိဘူးဗျာခမ ्या ကျွန်တော်ရှင်နေကိုဝင်ကြည့်စမ်းပါဗျာလက်သမီးလေးတစ်ပါးရှိရဲ့ဗျာညခုံမနဲ့ခုံမနဲ့အစုတ်ဒီစကားပြောရင်လက်သမီးနဲ့သမီးနဲ့ငါမြင်မလို့ဆွတ်ဆွတ်မထည့်နဲ့ကွာဟဲ့ဒီတစ်ခါဆိုရင်နော်မင်းနဲ့ငါနဲ့ကျွဲမော်ပဲတက်ရတက်ရစီချင်းမဲ့ထိုးရထိုးရမင်းကအမုန်းဆက်မှာဘာတဘူးနဲ့ကောက်ထူးလဲဗျာအရေးနဲ့မင်းရတယ်တမောက်ဟဲ့မင်းမိမို့လေပြမဖို့ငါမစိတ်မရှိဘူးပြဟမ်ဟာလာဟိုကငါမိမို့လေးကိုမထင်ပြီးတာပဲမင်းတို့လှုပ်ချင်တာလှုပ်ကြအေးဒီကောင်လည်းကားအချက်ရှိရှောက်ပြောနေတာသူနဲ့မိမို့နဲ့ဘာမှဖြစ်သေးတာမဟုတ်ဘူးကိုကြယူဘာလို့ခင်ဗျပြောလိခဲနေပါလားဗျခင်ဗျနည်းနည်းပါကိုချင်းစာအောင်ဗျခင်ဗျရဲ့ ATK ကြီးကိုအဲ့လိုပြောရင်ခင်ဗျကြိုက်မလားဗာဆိုင်တော့ဟဲ့ကိုကြယူမင်းဘာမှတော့ပြောမနေနဲ့နော်အခုခေတ်လူငယ်တွေကလေအကုန်လုံးခြေသွက်လက်သွက်တွေကြီးပဲမင်းတစ္ဆာတရားကိုလေတက်တာတွေမှာထဲ့သိမ်းထားနေတာမှာအချိန်မီဖောက်မဲ့ကောင်တွေကြီးပဲဟင်ဟဲ့အောင်မရင်နဲ့ရအောင်ဟင်းနေတော့ပို့နေတယ်နော်မင်းမြင့်မို့တကယ်ယူတွတ်တယ်ဆိုရင်မင်းအယူလက်မရအောင်လုပ်ထားလိုက်ပြီးကမှမင်းဝေဒနာပြဝရိပါလောက်ရင်တော့မှလေတခါကြီးငါးပြားဆိုတော့ဘယ်သူမှမဝင်ဘူးဟဲ့အောင်မင်းအောင်ငါပြောရအောင်ပဲဒီကောင်အလကားကောင်ပါလို့ဖုန်းကြီးစားချမိချောင်းမင်းရေခင်းပြအတုပါဖြစ်မယ်ကောင်ကိုကြယုဒါလေကွမိုင်းလိုက်လားဗျမိုင်းလိုက်လားဟာပြောမလို့တော်ပြီဗျမင်းတို့နေရာလုံးငါးနာမမနေနဲ့မင်းတို့တွားရတော့ပေါ်ရတော့ဟဲ့ဟဲ့ပေါ်ပါငါတော့လေငါပေါ်ဘုရားထိုးတော့ဝင်စားဖို့ပဲဟုတ်ပါအဲ့ဆိုရင်ဟုတ်ဇရားရှာပါဩော်အခုရကြားထုံးလို့လားဟာဘယ်လိုလဲငါတို့ကောင်းနေသေးတယ်မလားအေးငါပြီးပါတော့ငါလေးဟာမင်းဒီကြိုက်ပြောပြောနေတယ်အန်တီအန်တီဆိုတော့သူ့လားဟာမင်းခေါခေါလေးနော်ဩော်
ဒီချိုးခဲနဲ့ဘာတယ်လဲခွခွေခွေခွေရှိရဲ့ဒီချိုးခဲနဲ့မှာဟုတ်အတွေ့အကြုံဝင်စားမှုဟိုဘာလို့ပြောရလဲဒီချိုးတော်ရဲ့မျိုးကြီးမှာဟိုဘာပဲလို့လို့မရဘူးဆိုတော့မရှိစရာအကုန်ရစီရမယ်ဆိုတဲ့သဘောပါကြောက်တတော်မရဘူးဆိုတော့မရှိစရာဘာလဲပြောမဟုတ်တတော်ဖို့တတ်ပေးပါလားကွာဟာဒီမှာဇေယျနဲ့နင်မမြင်ဘူးလားအားလုံးလိုရောင်းနေရတော့နစ်ပစ္စည်းကိုသူတို့မှမစားချင်ဟေးအားလုံးတွေအသာခေါက်နေတယ်ကွာဒီချိုးကမှအပေါက်တွေပါနေရှိလာတယ်ကွာစေဘာလို့မို့လဲချောင်းမလို့တော့ creation ကအကြီးနော်တဲ့ကိုမလို့တဲ့သင်ပြလားဒီစလေးကိုမေးဘလို့ဖောက်ပြယူလာလားပြောစမ်းဟိုဖင်ရှားတဲ့ညက်လားငါတင်းတယ်လို့ဟောတော့ကလည်းဆွဲပေးစမ်းပါဟာရှင်ပတ်ကြတော့ကွာအေးဤတုံပါမတာမတာဟာပြောမေးဘောရတော့ကြီးတာပဲကွာအဲ့တော့ညာသားပြောအချိန်မရတော့ဘူးတဲ့အတူပါမူလာအချိန်နဲ့ဆောချမယ်တဲ့အဲ့ငါကောင်းငါပြယ်ယူသွားပြီကျွန်တော်မမိလားမသိဘူးကျွန်တော်ပင်ငယ်လေးပင်ငယ်လူရောမမိပါနဲ့ဒါပေမဲ့နာမည်ကမှသိရဟုတ်ကဲ့ကျွန်တော်ပင်ငယ်ပါပင်ငယ်ရူပီနာမည်ကလှတယ်ဗျာတိုက်ဆက်လိုက်တာဟုတ်ဒီလိုပါကျွန်တော်ကအယောင်နေထဲမှာဆိုရင်မိအောင်ကြိုက်တယ်လေပြီးတော့ဒီတွဲလက်တွေထဲမှာဆိုလည်းဗရံမြောက်အရမ်းကြိုက်တာအဲ့ဒါကြောင့်ပါပေါ်တူကြီးနော်တိုက်ဆိုင်သွားရင်ကုန်းလို့ပါဗျာကျွန်တော်ကလေအရှိအရှိတိုင်းပြောတတ်လို့ပါဟုတ်ကဲ့ဘောပါဟောဒါနဲ့လူပြီးခုပဲသွားမှုလေကိုကားစုပ်ကြီးရောထုလိုက်ပြီလားထုလိုက်မလို့ပဲဒါမဲ့လေအဲ့ကားစုပ်ကြီးရောမိုက်ခံပြီးဝယ်မလို့ရှိတော့လေချောင်ထုထားလိုက်ပြီအခုဆိုင်ကိုတက္ကစီရောက်သွားဖို့စဟောအဲ့ဒါဆိုကျွန်တော်လိုက်ဖို့ပြပါရစေအော်ငင်းတော့မငင်းလိုက်ပါနဲ့ဗျာလူပြီးတက္ကစီနဲ့သွားမှာ ው လေကျွန်တော်မကြည့်ရလို့ပါအားလုံးကိုပင်ငယ်ကနံပါတ်အနေကြီးနဲ့ကြုံကြုံလို့တက္ကစီစားတာပေါ့လားဆွဲစားတာတော့ဟုတ်ပါတယ်ဒါပေမဲ့နမလေးလက်လှလူလေးလက်လှတဲ့မိန်းကလေးမျိုးတို့အိမ်မှာစွဲမယ်လို့အရင်ကနေကျွန်တော်စုတောင်းလာတာအခုမှပဲကျွန်တော်စုတောင်းပြေးရောမလို့ဟိုအဲ့ဒါကားကဘယ်လောက်လဲစီစီးတာကြီးနေဆိုလို့အများကြီးမတောင်းရအောင်နော်ဒါတော့ရူပီတော်မဲ့နေရာကိုကြည့်ပြီးယူရမှာပဲလေလမ်းဆုံးမှရွာဆက်ရှာကြတာခဲလာပါကျွန်တော်လိုက်ပို့လိုက်လို့လူပြီးစန္ဒာပြေသွားတော်ပြီမလားဟဲ့ကောင်းကောင်းမင်းနေလေဟုတ်ပါတယ်ကျွန်တော်ကလည်းလူပြီးစန္ဒာပြေသွားတော်ပြီလားလို့မေးနေတာဖြေလေပြေပါပြီရှင်ပြေပါဟဲ့ဒါဆိုရင်လူပြီးစန္ဒာပြေသွားသလိုကျွန်တော်စန္ဒာလည်းပြေသွားအောင်ကားကားကို1500ပဲပြေပါလား1500ညာတာပေါ့ဘာလို့လဲ900ပဲထားလောလောဆယ်လောင်းနေပဲကျင်းနေရမှာပေါ့ကျန်တဲ့ထောင်ရောဘယ်တော့ပြီးမှာလဲဒီစိတ်ပေါ့ဘာလို့လောင်းနေနေရလောင်းနေတာမနေတယ်ကဒီစိတ်ပေါ့ဒီစိတ်ပေါ့နဲ့နောက်မှရှာလဲပြောက်ယူလဲနောက်တော့ဒီရောက်အောင်ယူမှာမိမထားပါနဲ့နော်အလောက်ထူလောငိုပြမနေပါနဲ့တားမှမှာလဲဒီကအလွမ်းတက်ခင်ရှိလို့ပါဒါဆိုရင်လဲဖုန်းနံပါတ်နဲ့လမ်းညွှန်မိကုန်လေးမှာစားခဲ့ပါလားအဲ့ဒါကမှမသိနေရအောင်ကိုဖါကိုဆွဲပါလားဘာလဲအုံချမ်းဆွဲပေးရအောင်တီနီယာသိနေပြီမဲ့ဒီဂရီလွဲသွားရင်ဘယ်လိုလုပ်မလဲအဲ့ဒီတော့ဗီဒီယိုဆန်ရှယ်တီလိုက်ပို့ပြီမနော်ဟဲ့အမဖြစ်မဖြစ်သူများနေမလို့ရှယ်သူမျိုးထင်ကုန်ပါပေါ့တော့ပေါ့ရမနော်
ဘာတွေကူညီရမလဲ။ဟာရူပြာကားတယ်လဲလိုက်ပြီ။ဟာစွဲပြီဗျာ။မစွဲပါဘူး။ဒီကားပိုတော့ကောင်းတယ်။ဟုတ်ပါတယ်။ကားအပိုကောင်းသွားတော့ဟောရီယာတက္ကစီသမားလေးစွဲပြီလို့ပြောတာ။ဟာဒီတက္ကစီသမားရောတက်တက်လုံးစွဲပေးနိုင်မှာမဟုတ်လား။ဟာရူပီမယုံမရှိနဲ့နော်။ရူပီသာခွင့်ပြုမယ်ဆိုရင်လေရူပီတသက်စားအတွက်လိုရာကိုလိုက်ဖို့ပယုံနေမှာမဟုတ်ဘူး။ရူပီနာမှာအပားတော်မြေတက်တော်ဆောင်မန်နေဂျာ PA အတွင်းမှုလေးဘဝနဲ့မပြတ်မကွက်ထမ်းရွက်ခြင်းနဲ့သူတို့သားလောင်းလေးဖြစ်ချင်တာပါဗျာပါပါဘယ်စကားတွေဘလို့နားထောင်ပြီးတော့ဟိုဘာလေးပဲဖြစ်ကုန်မှတော့မသိတော့ဘူးရူပီကောင်းရှုပ်တော့ပြီတင်လဲကျွန်တော်အေးစေးပြန်ရှင်းပြပြစီရူပီကျွန်တော်နဲ့အေးဆိုင်ကိုခဏတော့လိုက်ခဲ့ပါခဏလေးပါဗျာကျွန်တော်အတူချုပ်မိရှင်းပါပါကျွန်တော်စကားတွန်းနေလေရူပီစိတ်ထဲမှာမရှင်းမရှင်းနဲ့အဲကိုလူကလူဖြစ်နေမှာဆိုလို့ပဲခဏလေးပါဗျာခဏလေးပါနော်လိုက်ခဲ့ပါနော်ကဲပါမလိုက်ဖူးလို့ညင်းလို့ရှိရင်လည်းမရမကအတင်းဆွဲခွန်မှာတဘောမှရှိရဲအဲ့တော့ရှိရကြဟာကျေးဇူးပါဗျာဟေးမြို့မြို့ဝင်နေရလေดูอันตรายมั้ยเนาะหึนี่อ่ะแหละปกปณะเนี่ยอารมณ์หนอกไปอ่ะวินีแม่เตียสรุปผู้หญิงเนี่ยมาตะเกียบผิดพอล่ะนะใช่ป่ะฮะถ้าสมมุติว่านี่เนี่ยมาตะเกียบชื่ออ่ะบ่อืมไม่อยู่ดิอ่ะเหรอกูบาตะงาละสิ้นซ้านี่ล่ะทีนี้นี่มวยนี่มาถ้าอย่างเนี่ยอมัตติยะอภิสงฆ์มาละส่งไปก็ไม่ได้หรอกอืมนี่อ่ะแหละကိုယ်ကိုယ်ရင်ထဲမှာအဖက်တရားတကယ်ဖြစ်တဲ့ဟာဆိုစဉ်းစားနေကြလို့လားလို့ဒါဆိုငါမစဉ်းစားတော့ဘူးကငါရင်ထဲမှာရှိရတယ်မင်းကိုပြောလိုက်တော့ငါညို့အရင်ချင်းမင်းနေမှာအဲ့ဒါနဲ့ကြည့်တာကြည့်တာလေပြီးတော့လေအဲ့ဒါပို့ပြီးတော့ဆူးလာတယ်ဟာဘုကောင်ဖင်ငယ်အိမ်ကောင်ရောက်လာတော့လေဖောက်ဖောက်တယ်အဲ့ဒါလေညာပဲနင်းတယောက်တည်းသိရလို့မထင်ပါနဲ့နင်ငါ့ကိုချစ်နေရငါလည်းတိတာပဲသိရင်လည်းပြီးတော့ပေါ့ဟာဟာတန်းဆုံးနင်းနဲ့ငါလည်းတရားဝင်ကြီးစားဖြစ်သွားပြီနော်ကာပေါ့ဟာအဲ့ဆိုနင်းငါနင်းတဲ့ကိုကင်လို့ရပြီဟုတ်တော့မှာပါငါပေါ့ဟာနင်းတဲ့လူကိုကင်ပြီးတော့ပြောအပ်ဖို့ရှိတာပေါ့နင်းကဘုနာဆွေးနေရှိစပါอ๋อคุณน่ะว่ะลิงาสตู้ใส่มาเอาเวลาเลยไม่ติดอ่ะติดตาเว้ยนี่ตีแช่นะเทเวลาเลยตะเทอ่ะอผิวตะเทอ่ะอเปียถ้าสมมุติว่าเทยาวยังเว้ยผิวยาวยังเว้ยล่ะพี่น้องอเปียยาวเว้ยผิวอ่ะนี่เปียวกูเปียงตัวได้ตะโมบ่แห่ตะโมบ่ฮ่าชาวทีนี้ญิ้มมวยมวยนี่มาဘာအလှဆုံးအတွေ့အလဲနဲ့ကိုယ့်ရဲ့မထဲကိုအသားလေးတွန်းဆင်ပြီးတော့ဝင်လာတာ။အရင်ကပြဆိုင်။အကြောင်းကနေချစ်တယ်။ခုလေးဒါနဲ့ကိုထပ်ပြောလိုက်လို့ရှိရင်ငါ့ကိုဒီတက်တောင်ပို့ချစ်အောင်မသိဘူး။ဒီလေ။ဒါလေး။ခုနကဝင်လာတဲ့အိမ်ကြီးနဲ့လာလေ။ဘာဝတ်ဖို့မဟုတ်ဘူး။မိရဲ့နှလုံးသားလှလှလေး။နေအောင်လည်းထိမခံနိုင်ဘူး။နားရောင်လည်းဆမ်းမခံနိုင်ဘူး။ဘာဝတ်တော့ဝင်လာ။ไม่เหมือนงั้นเนี่ยขึ้นไหนกันมาบอกว่าบาลงเนี่ยแหละก็แหละเต็มนี่เลยน่ะอาจารย์ก็ไม่บอกเยอะมาว่าเยอะแม่จ๋าไล่ชี้นี่ตรงละไล่เนี่ยเนี่ยเนี่ยไม่รู้สับเยอะมากเลยมันดิอะก็มันก็เปลี่ยนแล้วป่ะอะก็เนี่ยสั่นชาแล้วโอ้ๆก็เปลี่ยนเนาะมันเปลี่ยนไล่ไปเลยเปียเปียวสุดเลยดิจนจำฝันพี่เหรอดิโหโหยีซ้าก็ไปเปียวให้เถอะมั้ยเนาะอ๋อไอ้โหลเดรุนี้เปียวให้เถอะแล้วเบยก็ไม่เลยเนเน่တော့อีเอามาป่ะเอบลูอียังก็ไม่เล่นสุดแล้วอ๋อได้ยาบีจนเลยรูบีเนี่ยอะกูโหลเอซี้ถ่ายพี่แล้วสกาเปียวแล้วดิစင်တော့ရှင်နေအရန်ခုန်တော့ပဲဗျာအဲအဲ့ဒါကြောင့်ရူဘီကျွန်တော်နဲ့အတူအေးအေးဆေးဆေးလေးတနေ့တစ်ခါတော့လိုက်ထန်ပေးပါလားယင်တနေ့တစ်ခါတော့ဘယ်လိုလိုက်ထန်လို့ရပါမလဲဘုမာလည်းလုပ်ဆရာလေးရှိရ
ကဘဝတရားလေဒီနေ့ကို24နာရီပဲအချိန်ပေးထားတာဒါပေမဲ့အခုတော့ရှိတာပေါ့ဒေးလူရောပါအသေးသက်ကြော်မကောင်းကြောက်မကောင်းမဖြစ်ရလေအောင်ဘူးရေရာကူးတဲ့နောက်ပြန်ရတော့အခုကြီးလို့တော့အမှန်ပါပဲဗျာကိုလေမယုံရင်ဖင်ခဲကိုမေးကြည့်ပါရူဘီနဲ့ပတ်သက်ပြီးတော့ကျွန်တော်လေဘလောက်ထိခံစားနေရတယ်ဘလောက်ထိအယူမှုဖြစ်နေတယ်ဆိုတာဒီကောင်တီဆုံးပါရူဘီမေးကြည့်ပါဟိုဖင်ငယ်ဘာအကူကြီးလုံနေလဲဆိုတာဟောလေဘာလို့မေးอ่ะမေးပါမေးပါဗျာဟောလေကျွန်တော်အရန်ဖြည့်ခြင်းနေလို့ပါကျွန်တော်ကိုတနိုင်မေးပါနော်မေးပါဗျာပုံစံကြီးရတော့တဖြည်းဖြည်းနဲ့တနာစရာကောင်းလာပါဘူးဟာတော်သေးတာပေါ့ဗျာကျွန်တော်ညားလीမှန်ကြည့်ပြီးလေ့ကျင့်ထားတာဗျာမိမန်းအကျိုးနဲ့သွားတာဟောပေါ့ဗျအဲ့ဆိုတနာတော့ဟဲ့မရတော့လေပြောပြီးသွားပြီလေပြောပြီးစလစ်ပဲကဘာကျော်ကဗျာဆရာကြီးကိုဖီအန်နိုင်ပြောထားတယ်ချစ်ချင်းမဘော်ဒီမရှိဘူးတဲ့ဘာမှလည်းမဆိုင်ဘူးကိုဖီအန်နာဆိုတာကဘာကုလသမဂ္ဂအတွင်းမှုချုပ်လေဟာသာတိတယ်ကျန်ရှီလို့မရတော့ဘူးပေါ့အဲ့ဒါဆိုနောက်တစ်မျိုးပြောမယ်ချစ်ချင်းအစားတနာချင်းကတဲ့သိတယ်မလားသိဘူးဟင်မသိစဉ်းစားလေစဉ်းစားကြင်စက္ကန့်30ပြေးမယ်ဟုတ်ဟုတ်ပြီးတော့မယ်5 4 3 2 1တိတိပြောတိဘူးတိပါတယ်ကွာတိဘူးဟာတိပါတယ်မညာပါနဲ့တိပါဦးဆိုဘယ်လိုဖြစ်နေဟာတိရတာလည်းတိချောင်ဆောင်တယ်တိမတိဘူးဟာမျက်လုံးမှမြင်နေရတယ်เนาะဟာတိပါတယ်ကွာတိရတိရတိရတိပါတယ်ကွာဟာမတိပါအောင်ဆိုဟာတိပါတယ်ဆိုဟင်းရူဘီရူဘီဟောမနမိုးလင်းရသွားညမိုးချုံးမှပြန်လာဖက်လုံးယူခွာပြီးတော့ရောင်းလို့ရောင်းခုတို့တော့ဒီကောင်မလေးဘာတွေဖြစ်နေမှငိုမသိဘူးမလေးအပြိုလေးတယောက်တည်းအိတ်တယ်အိတ်ရတဲ့ကြိကြပါဘူးအရက်ကလို့ရေကျွတ်ဆယ်ကောင်ဝင်ပြီးအိမ်တော်ကြတာသလားအောက်မေ့ရတယ်ဟိုဘယ်ကနေစရှင်းရမှာသိတော့ကျုံမာနေရပဲစရှင်းလိုက်ဒါကြီးကတလဲရအောင်ဟမ်ဟာတွေ့ပြီတွေ့ပြီရီစာစာတွေ့ပြီဖတ်မယ်အိုးဒါအန်တီစိတ်ရဲ့ငယ်ကြီးစားအန်တီစိတ်ကိုရေးလိုက်တဲ့စာပဲဖမ်းမယ်ဖမ်းမယ်ဘို့စိတ်ဆိုးနေကေမလေးမလားအဲ့ဒါဘယ်ကစာလဲဒါဘယ်ကစာလဲလို့မမေးနေလေဟိုမမနီစိတ်ဟိုဒါဟိုမြန်မာစာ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 ငါသိရတော့ဘယ်သူကဘယ်သူစီကိုဘယ်လိုအကျိုးကြောင့်နေရေးရဲ့စကားသိချင်တာနားသိချင်တာအဲ့ဟိုဟိုအဲ့ဒီတယောက်ကနေပြီးတော့ဒီပြည့်ဟုတ်ဟာဖတ်မယ်အန်ဒီတွေဟိုတကယ်တော့လေဒါလေဟိုဟိုစာမဟုတ်ဘူးဘာလို့တချင်းတချင်းအော်ဒီကငါ့ကိုဘာကိပြချင်တာပေါ့လေတချင်းဆိုရင်ဆော့ပြချက်ချင်းဆော့လေဟိုလေဟိုစာသားရှာနေလို့ဒီမှာစာသားလေမမတန်းတန်းစင်တန်းစင်တန်းဟာပါဟာပါဘာတန်းစင်လိုက်ဖြစ်ဆိုအော်ရပြီဆော့ရိုင်းစာရေးလိုက်ပါတယ်မိစိန်ရေးမင်းတို့အသားလေးရောက်လာမယ်သနခါနဲ့မန္တလာထုံမုံများငါတကယ်လက်ဆောင်ပေးလိုက်တယ်သမီးလေးလက်စင်ပြောသားလေးလည်းမိဆောက်ရှောက်ပါကွယ်နောက်များမှငါလာခဲ့တော့မယ်တော်သေးပြီကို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 ဖေးခင်တန်တန်တန်ဘာတန်တန်တန်လဲဟမ်ငါနာမည်စိန်စင်ဆိုလဲပါတယ်သမီးလေးလည်းပါတယ်သားလေးလည်းပါတယ်ကိုဖေခင်လည်းပါတယ်ဒီစားဟာလုံးဝမရောတော့ပဲနာဟာဘဘလေးကြီးစိမဝရာဟာဘဘီတော်ဘီတန်းမဲမင်းကြီးမဒါဘယ်ကပြန်လာလဲသူကဘာမှမသိဘူးလေမေဒါသမီးရဲ့မိတ်ဆွေတွေပေါ့ကိုဖေရဲ့အော်အေးထိုင်ခဏနေလို့ကိုကိုတက်လိုက်လားခဏနော်ခဏလေးပါခဏလေးတမီးလေးပါမင်းအနေနဲ့ဘောပေါင်းဆုံးအာကောင်းပါအတူတူတိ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 ခေခေညီပစားပေးကော်ဖီဖြော်ပြီးလာခဲ့ဒီလာဒီလာစမ်းမလာထိုင်တန်းနေဒီမှာဧည့်သည်တော်အားနာပါတယ်ကွယ်အန်တူအဲ့စာလေးဖတ်ပြစမ်းမဟုတ်ဟုတ်ကဲ့ဟုတ်ကဲ့မေဒီစားလေတမီးမေဖတ်ပြပြီးလေးမေရလေဟဲ့ဒီမှာနင်ငါဝါတတာမလုပ်နဲ့နော်ပဲ့စာယောအန်တီမျက်လုံးမြဝါနေတေချာလေးဟုတ်ကဲ့ဟုတ်ကဲ့မေရလေစားအောင်ဘာစားမှလဲအဲ့ဒါကိကကစားမဟုတ်တခြင်းနဲ့
အဲ့ဒီတချင်မှာငါနာမည်လည်းပါတယ်ဟောလူနာမည်လည်းပါတယ်လေဘယ်လူနာမည်လဲမေဘယ်လူအမှလဲညီရောက်ခမလောက်မမလေးကကျွေးဆိုင်ပိုင်ရှင်ကိုဖေးခင်ရဲ့နာမည်ဗျာဟုတ်တယ်ဟောဟောဘာဘာဘာဒီကွာကျွန်တော်တကယ်ကြီးကြောက်နေမနေတူနေလို့ပါဘာမှမဆိုင်ဒီစတာကငါသမီးနဲ့သဘောတူရတဲ့ကောင်လေးအဖေရဲ့စာကျွန်တော်ဖေးစီရစာဘာပြောတာလဲဘာပြောတာလဲဘာဘာဘာဒီနာမည်ဒီလိုရှိပါเต้นไล่ด่าหมดเต้นน่ะพี่โอพี่เนี่ยเฮ้ยอะไรเนี่ยจนแล้วหลูเว้ยหมดกว่าเนี่ยตะเกเจี๋ยมินบ้ามามะนาโลไม่ผิดเนี่ยกว่ายีบ่ายีๆไม่ว่าอ๋อยีบ่าบ่าเต้นไม่อยากกินเฉยๆนี่มามินด้วยวันนี้มัดตันทุกงาโกได้ซีซั่นเลยเนาะมินอ่ะนี่ตลอดญันเต็งแน่กว่าไม่ติดใจซึ้งซ่าจริงมินอภัยไปได้แต่สาวมินอยากมาอยู่มินโกได้เปลี่ยนพี่แล้วพับยะเลยสมมารมินอ่ะอุภัยกินเนี่ยต้าบ่าสรอกกูอ่ะยอมมะนากว่าอยู่เนี่ยฮะฮะพี่มาမေဘောလီဘောပို့လိုက်တယ်နောက်မှလေသူရရွှေသမက်ငွေသမက်လေးဆိုပြီးတော့အဖွားကြီးကတင်းနေလားဘာမှမဆိုင်ဘူးရမင်းကမင်းငါးငါပဲဟဲ့ကြီးကဒေါင်းဆောင်လို့မရဘူးကွာဟဲ့ငါပြောဒီကောင်ပြောဟဲ့မင်းကဒေါင်းဟုတ်တယ်လေဒေါင်းကမင်းလေအေးမင်းကကြည့်အောင်သွားဆောင်တော့မင်းဘယ်ဥဖခင်ကိုဥဖခင်ပါဗျာခင်ဗျာလေမင်းဘယ်ဥဖခင်ရဲ့သားလို့မင်းဘယ်လိုတက်တယ်သွားပြောင်းလဲပြောဟာဒုက္ခပါကွာဟဲ့ငါငါဘာလို့ရမလဲဘာလို့นาเปมเมมเมเอ็งอเปมเมมาชีเยอเวซาอโซอเปดิอาลองโพลองเนโตแปนต้งเนโชวีทันลัมมาโถอตินลอกาโลโอวีเมชอกดาปี้ดอหยอกเยฮ่าๆๆนี่อะนอกแลชีนิมโซดีบ่าวกะมินโนอะแลมินโนอะแลอปองเนชีมินเนบาลีไวซินซาพี่บ่าวฮ่าเปียวเปงกูชีมางามาบอราอกัดนี่บาลีหญ่าบ้าไม่ชีดองามาชีเยตะคู่เวชีรูบี้เอ็งโงงาลั้นมจုံจုံต้อมเปียวรูบี้โงงาอปิงไม่ย่ายอองขอทุบปี้เนี่ยบ่าကောင်းတော့မှာဗျာရေကုန်ဆောင်မှာဗျာအာစကလုံးအနုအရွာလေးတုံးမယ်ဗျာပြီးတော့ဟဲ့ပြီးတော့မင်းဘာလုပ်ပါလဲဟာကြာရုပ်ရတယ်မင်းတည့်ရသားနဲ့ဟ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 ဲ့မင်းတက်ဆောင်မဖောင်းနဲ့နော်မင်းနေမို့ကျတော့မင်းဘယ်မှာသွားထောင်းမင်းဘာမှမဘူးနဲ့မင်းမုံကအတီးယူမှာမင်းရူဘီလေးကအပြော့ကျန်လာအပြော့မင်းကြီးတော့ရေပြော့ပါလားပြေးလို့ပါမင်းရဲ့ရှေ့ကျူရင်တော့လမ်းမမယ်အဲ့လောက်ဒေါသမကြီးနဲ့မောင်ပင်ငယ်မင်းအသက်လုံးမှတ်တာမင်းရဲ့ရူဘီလေးကိုငါဘယ်တော့မှအတီးမကြအောင်နော်တကယ်ဟမ်ပါမယ်ဟဲ့ဟေးဝေပြေးဟေးအောင်မြင်ပါစေကွာအောင်မြင်ပါစေခင်ဗျာဘာအောင်မြင်ပါစေလဲဗျဒီတော့ငါတကယ်ယုံနေကွာတော့မိကလေးနဲ့ပတ်သက်နိုင်အထအရန်နဲ့အကွင်းအထတွေလည်းတကယ်ကျွမ်းနေကွာအဲ့ဒါတကယ်လုံးရောက်တကယ်ခင်ဗျာလေရင်နဲ့နေပါရင်ဆိုမှကမ်းပေါ်တရေပင်နဲ့ပြည့်နေပြန်ပြီကိုကြာယူဟင်ဒီကောင်ကျွန်တော်ကိုနောက်တော့တာပါနော်အဒီမလုပ်ပါဘူးနော်ဟဲ့ဘေးဘာမှစိုးရင်မနေနဲ့အိုက်ကောင်ကလေပြောရင်ပြောတယ်လို့လောက်တာကလွယ်လို့ကျန်တာဘာမှအသုံးမချတဲ့ကောင်တော်သေးတာပေါ့ဗျာဟင်ကိုကြာယူဖင်းနေအမလေးအမလေးကွာစိတ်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 ပလင်းတဲ့ gain စိတ်စိတ်ဟာလေမင်းကမမမေးယူရင်ဟာလားဟမ်ဖေကင်လေ my name is Fekin James Fekin ဟုတ်ကဲ့ခင်ဟုတ်ကဲ့ခင်စိတ်ကလေးကိုငြိမ်ငြိမ်ထားပါရှင်ငြိမ်ငြိမ်လေးစိတ်ထားပါစိတ်ကိုငြိမ်ထားငါဘာဖြစ်နေလို့တော့ငါဘာဖြစ်နေလို့တော့နေစိတ်မကောင်းသေးရဲ့လားဟမ်ကောင်းကောင်းပါသေးတယ်ဟာစိတ်မကောင်းတယ်ဟမ်ကိုချောင်းပြောနေဟုတ်မှာကိုချောင်းကိုချောင်းပြောနေအတိအကျတော့သူစမ်းမှာအေးညို့လည်းတစ်မျိုးပဲဟေးဟာညို့ညို့ဘာဖြစ်ညာညို့လေဟမ်ဘာဖြစ်ညာဘာမှမဖြစ်ဟမ်ဘာလဲငါ့ကိုမတွေ့တာကြာလို့နင်တို့စိမ့်နေကြတာစိမ့်ဆိုမှစိမ့်လာစိမ့်ရလေအားလာငါတချင်းဆိုမှနော်မလဲမဆိုပါနဲ့မဆိုပါနဲ့ဟဲ့ပစ္စည်းတွေတိမ့်ပေတယ်လားဟုတ်ကဲ့တိမ့်တာပစ္စည်းဦးလေးဟေးဦးလေးကဟုတ်တယ်ယူနာဘာပြောလဲနော်အော်မဟုတ်လေဟင်ဦးလေးရဲ့ဒီကောင်းအိတ်ကြီးအแทးသေးသွားမှလားတဲသွားတဲသွားဆန်းတဲ့နေရာမှာထည့်ထားလိုက်ဟုတ်ကဲ့ဟုတ်ကဲ့ဟောကိုမောင်မေဝေးဝေးဟုတ်ကဲ့ဟုတ်ကဲ့ဦးလေးဒီအိတ်ကိုတဲလို့လေဟိုဖုံးမနိုင်နိုင်ပါဘူးနော်မနိုင်အမေဒီအိတ်ကိုတဲရင်ဖုံးမြင့်မယ်ကံမြင့်မယ်66ပါယောဂကင်းမယ်ဝတ်တုတ်ကိုရလွှဲဩဖိုင်ဘာတွေရှောက်ပြောနေတာတော့ကဲသွားစမ်းပါအေးအေးကြီးရလဲဟိုကောင်ကြီးဟုတ်ရှိပါတယ်ရှင်ရှိပါတယ်ဟေးရှိတယ်ဆိုဝင်ဘာလို့မလို့ပါဘူးမလို့ပါဘူးဘယ်ရဘယ်ရခဲ့လားมาตั้วไถ่เลยมาไถ่มาง้ามาชุบเชยมาชุบเชยเราเจ๊ดเนี่ยก่อนพวกกูชุบเชยมา
ချုပ်ချက်ပါဘူးဘာလဲငါသာအော်ငါသားမဟုတ်ဟိုရှိရှိပါလေဟိုရှင်းသားလေဒီအိမ်မမနေချင်ဘူးသူ့တငယ်ချင်းအိမ်မနေမယ်ဆိုသွားနေရာချင်းဩဘာလဲလေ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 ချက်လိုက်ပါရှင်ငါကတော့ခလေးချင်းနှိစက်ပါစေတော့ဆိုပြီးဒီကိုလွတ်ထားတယ်။နေကငါသားကိုသူများအိမ်သွားဖို့ထားတယ်။ကောင်းလား။ကောင်းပါရဲ့ရှင်။ဟုတ်ပြီရော။ဟမ်။မကောင်းပါဘူးမကောင်းပါဘူးပြောတာမကောင်းပါဘူးပြောတာရှင်။မာနီ။ခလေးချင်းနှိစက်မှာကိုစိုးရင်ပြီးနင်ခလူချင်းချင်းနှိစက်ချင်တယ်ပေါ့။မာနီရှောက်ပြောနေရတော့။ဘာလို့ရှောက်ပြောလဲ။ငင်ငင်ချားပါ။ဘာစိတ်ငြိမ်းထားမရလဲ။ရတယ်။ဟုတ်ပြီရော။ဘာပဲကြီး။စိတ်စိတ်ရတယ်။ဘာလို့ငါ့ကိုထားပြီးပြေးကြလားလို့လို့ဆိုဘလို့လို့ဘလို့ဘာလို့အောင်လဲသူ့သားကိုညှိသွားခေါ်မှာပေါ့အာသတိတော့ကလို့သတိကမီတော့မှာဒါပြလူပြီးညှိသွားခေါ်တာအမေရတယ်အမေရလဲမလို့တော့ပြဿနာထင်တယ်မခေါ်လို့ဖြစ်မလားအေးရသွားစမ်းမှာအေးသွားခေါ်တော့တမန်သွားစမ်းမှာအမေလေးအမေခဏအမေလေးပြေးပါก็တော့ก้าวอีบาเป็ดชิ้นเป็ดหลูเป็ดตาไปဖြစ်ရမယ်ไม่ဟုတ်ပါဘူးတို့လေဥပိခင်ရဲ့ตาเนี่ยတွေ့ချင်တော့ပါဟင်းအိမ်မားနေနေတူတယ်မမားပါဘူးဟိုလေကိုပိခင်ရဲ့တငယ်ချင်းဟာလာဝေဖြုတ်ပြောတာဟုတ်တယ်ဟုတ်တယ်ဝေဖြုတ်နေမင်းเนี่ยတို့เนี่ยဝေဖြုတ်เนี่ยလူချင်းချင်းဆက်ဆက်ထားတာပါဘာလူချင်းချင်းဆက်ဆက်ထားတာဟာဟာမဖြစ်နိုင်ပါဘူးမဖြစ်နိုင်ဘူးဘာလို့မဖြစ်နိုင်ရမှာလဲအခုသူ့ဖေကအိမ်ရောက်နေလို့မလွဲတာမရှောင်တာမို့လာခေါ်နေရတာတို့ကလည်းသူစိတ်ငြိမ်းသွားပါဘူးเนาะမင်းတိတ်ခံစားနေရတယ်ဆိုရင်လည်းနောက်မှပဲညှိကြဘာလို့ဆယ်တော့တို့နဲ့တခါတည်းထည့်ပြလိုက်ဟုတ်ကောမယ်ကိုဖြစ်လောင်းမင်းကမသိအောင်ဘာလို့ထားလဲဘာလို့ထားလဲဘာမှမလုပ်ပါဘူးငါဘာမှမလုပ်နေငါရှင်းရမယ်ဟုတ်လားတော်တော့ဘာမှပြောနေတယ်နေသူများကိုဘာလို့ရရမလဲငါတော့နောက်မှပဲလုပ်ပြအောင်မဒီမှာလုပ်ပြအောင်ရှင်းတာနေဘာညာနေသေးတယ်လေမမညာပါဘူးမို့ရဲ့ငါနဲ့ပါဘလို့နဲ့ဖြစ်နေကြလဲရှင်းလို့ကိစ္စတော့နောက်မှရှင်းကြပါကျမကိုလည်းအရင်ဦးစားပေးပါဦးခုမှလည်းအိမ်မှာရှင်းပြရပြီတောင်းကြနေရဖွက်လို့ရိုက်နေရပဲရှင်းနဲ့ကျမနဲ့အတူတူမတွေ့ရလို့လေအားရှင်းကျမနဲ့ခါရှင်းပေးဩသိပါပြီရှင်းရမယ်ရှင်းရမယ်ခဏလေးညရှင်းရမယ်နော်တော်ပြီဘာမှလာပြီရှင်းပြနေတယ်တော့သူနဲ့သာလိုက်သွားပြီရှင်းလိုက်တော့နောက်လည်းနေတည်ရောဘယ်တော့မှပြန်မလာနဲ့ကဲပါဘာဖြစ်လို့အဲ့လောက်မှဖြစ်နေရလဲခုနတို့ပြောလို့ပဲလေနောက်မှပြန်ညှိလိုက်ရပါဟုတ်ကဲ့ဒါနေမစကားပြောရလဲနေနေမဆိုင်လို့လေနေနေပါမမဆိုင်နေမနေမနေမကဲတယောက်ကတော့ဟက်ပြီးပါပြီရှင်ကျမလိုက်ရှင်ပြီလားရှင်တော့ဟုတ်ကဲ့
တယ်ဒီတော့ဘာပြောလို့ပြောရမှတော့မသိပါဘူးတမီးရေရောမနေပါနဲ့ဟုတ်တယ်ရေဆလာပြီးွားပြီပဲဥစ္စာအဲ့လိုလည်းမသိပါဘူးတမီးရေဘောင်ဝင်ကျူးစီမှာမိဘဆွေမျိုးရှိတယ်ဆိုတော့ဒီတခါမှသိမှသာရေခုမှဘေးကနေပြီးပေါ်လာမှမသိပါဘူးတမီးရေသူစီမှာအကြစီတခုခုရှိလို့နေမှာပေါ်တယ်ရေရှင်းနေပါဦးတမီးမိတင်တာမှားနေပါအမှန်တရားဆိုတာကြာရှည်ပုံကွယ်တာလို့မရပါဘူးမောင်ဝေကျူးပြန်လာမှတည်းသူ့ကိုမေးကြည့်ပါဦးနင်းနေပါတော့တဲ့ရဲ့တမီးသူ့မျက်နှာကိုကြည့်ချင်တော့ဦးအဲ့လောက်လည်းအဆုံးမရောက်နေပြီတမီးကိုဒေဒီပြောထားတယ်ကွာပြဿနာတခုဖြစ်လာလို့ရှိရင်ခေါင်းကြီးထားပြီးတော့စဉ်းစားဖြေရှင်းရမယ်ဒေဒီတီထားတော့ပြောရရင်တော့မောင်ဝေကျူးကယူသားတည်ကြည့်တယ်လူငယ်တယောက်ပါတမီးရဲ့ဒီခေတ်ကြီးမှာလူရောဆိုတာမရှိပါဘူးကြည်ရေအဲ့တဲမှာလည်းဝေဖြုံးမပါဘူးခုနကပဲဟိုကောင်မလေးလာပြောသွားပြီသူနဲ့ဆက်ဆက်တာတဲ့ဟောအဲ့ဟောအကဲအပြင်တော့ဟိုကောင်စောင့်နေတယ်သူပဲကျွန်တော်တို့နည်းနည်းနောက်ကျသွားတယ်ခင်ဗျာဘယ်မှာမတော်ပါဘူးကွာမင်းတို့လည်းဒီလိုမအောင်ပြုတ်ပါလာမယ်ထင်လို့ဝင်ပြောပဲသွားလို့လေသိပါဘူးကွာမင်းတို့ထွက်တော့ပြီးရှင်းစင်နောက်ဆက်ဆိုလို့ပဲမိကလေးတယောက်ရောက်ပါအမန်လေးကသူ့ပြေရောက်လာလို့ဆိုပြီးသူ့ကိုခေါ်သွားတယ်ညာမန်လေးကသူ့ပြေရောက်လို့ခေါ်သွားတယ်ဟုတ်တယ်ဟာဟာပြဿနာတော့တက်ကုန်နေပြီလေဟောလိုက်တော့မှဖြစ်မယ်အော်အားကဲကျွန်တော်တို့ခုယူပါအောင်နော်ဘာပြောသွားလဲ။ဘာအကျိုးကြောင့်မှမသိရပါဘူးတမီး။ပြဿနာရဲ့တက်ကုန်ပြီဆိုပြီးထွက်သွားကြတာပေါ့။ဒီလိုလေးတော်တော်ကောင်းရှုပ်နေပါပြီတမီး။တေးရဲ့တမီးတို့နဲ့အလောက်စိတ်ဆင်းရဲခံနေပါနဲ့။တို့တွေအားလုံးကတစ်ချိန်တည်းတစ်ညံနေနေပါတဲ့ကောင်နေကံကောင်းလို့ကစိတ်ရောကအထူးကိုဆေးကိုရောက်တော့မှာနော်။အငယ်သွားချင်ရင်အချိန်ပြေးကျွန်တော်ပြောပါ။ကျွန်တော်လိုက်ပုံမယ်လေ။ရူပီရာမလေးကိုဝေဖြိုးတို့ခေါ်ရင်လည်းတကယ်အငယ်သားလို့ထင်ရ။နောက်မှကားပေါ်ရမှာကိုဝေဖြိုးရှင်းပြမှာရှင်းတော့တယ်။အဲ့ဒါပေါ့လေ။ငှက်ကုန်မသိတော့ဇက်ကိုချိုးထင်တယ်။အချက်ကုန်ပြီးတော့သမက်ကိုသခိုးထင်တယ်ဗဒါပဲ။အမေကြီးရဲ့သမက်သခိုးထင်တာတည်းတစ်ခုပို့သေး။ဟာပို့လို့လေ။ခမီးခမဲ့အချင်းတော့ခေါင်းနေတယ်လို့ထင်တာလေ။အဘေဟာတာဖြည်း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 နော်ဖြည်းဖြည်းဖြည်းနော်ရူဘီကိုကိုရရတယ်ပြောတာပါမင်းမတ်တက်ကြည့်မတော်ပါဘူးထိုင်ရဒီစက်ကွာမပြောတော့ညတက်ကုန်တာဘာဖြစ်သနာမတက်အခုပဲဘူရာကြီးရောက်နေတော့တော့စိစိခလေးတွေရတော့အားလုံးအဆင်ပြေသွားကြပြီညာလူကြီးတွေပဲကျန်တာနော်ဦးလေးကျွန်တော်လည်းနည်းနည်းအားနာကြတော့ဗျာအာအာဒီမှာကိုကြီးကိုကြီးအစင်တည်နေကြပြီဗျကျွန်တော်အိမ်ပြန်မွေကြိုက်မှာမွေကြိုက်မှာကွာရောနင်တော့လိုက်ရှင်းပေးဦးလေကွာမကူပါနဲ့ကွာငါတို့တွေလည်းပြီးရှင်းပေးပါပေါ့အခုလိုက်ရှင်းပေးဟေးသွားမယ်ညာသွားမယ်ပြန်လိုက်သွားမနော်အေးလိုက်သွားလိုက်သွားတက်လေတော်ဘာရေးချက်ကွန်တော်ဟာလူကြီးသာသူကဘယ်လိုလဲနားနေတယ်အစားနေတာပဲနိမောနိမောဒီကဘူမောင်းနိမောလေနိမောဘာဘာပေါ်စားမလို့ဦးငါစီကလည်းဘယ်သူမှလာစားမလို့ဦးနော်အဲ့လိုမလုပ်ပါနဲ့နိမောလေဒီမှာလေနိမောရှင်းပြဖို့တဲ့အားလုံးပါလာတယ်ဟာသူတို့ပြောလိုက်နမောလိုက်ရင်လေနိအားလုံးရှင်းသွားလိမ့်မယ်နိမောနော်တော်တော်ပဲငါဘာမှမကြားကြတော့ဘူးဒီလောက်ရှင်းနေပြီးသားထုတ်ရှုပ်ကိုနေ့မှာကဘာမျက်စက်ပြီးဖတ်ရှင်နေလို့လဲဝေဖြိုးရဲ့မင်းတို့ဇက်ရှုပ်ကိုငါရှင်းလာရှင်းလို့မရတော့ဘူးနေ့ကွယ်လာရှင်းလာဟုတ်ဒီလိုပါမမိမို့ရဲ့ဟိုကျွန်တော်ဇက်ကလေရှုပ်တာမဟုတ်ပါဘူးညာဟိုနည်းနည်းလေးပဲလွယ်တာပါအေးလွယ်လွယ်လေးရတယ်လေဟိုနည်းနည်းလေးဆိုပေမဲ့ဟိုလွယ်ရင်လွယ်ရင်နဲ့အော်မင်းရလေကွာဝင်းတာကမတက်တော့ဟိုကဘယ်လိုလုပ်ရှင်းလာတော့မလဲကဲနောက်ပြောင်းဝင်လွဲတာမပါနဲ့နော်သူရှင်ရှင်
မမြင့်မို့ရူဘီပါဟိုနေ့လယ်တော့ကလေမမြင့်မို့ရူဘီပြောခဲ့တဲ့စကားတွေအကုန်လုံးကလေနည်းနည်းလေးလွဲနေတာပါဟိုကျမရဲ့ချစ်သူကိုဖေငယ်နဲ့ကိုဝေဖြိုးနဲ့ကလေလူချင်းလွဲထားကြတာဆိုတော့ဟိုနာမည်တွေမှာထပ်ပြီးလွဲကြပြောလေဟိုအားလုံးကလေအလွဲလွဲအမားမားတွေဖြစ်ရင်ကနေပြီးတော့လေဟိုဟိုကဲတော့ပါတော့ဟာလွဲလာမှာပါပါနဲ့ဆိုငါအလွဲလွဲအမားမားတွေကြီးပဲနေငါလွဲပြလိုက်ဟောငါရှင်းပြလိုက်ဖြစ်ပေါ်လေဒီလိုမြင့်မို့ကြီးတို့တို့တွေဒီလိုလွဲအောင်မှလေတော်ရတော့တောင်းတောင်းပါဘောကိုယ်ကမရှင်းတော့မြင့်မို့ဘာလို့ရှင်းမမြင့်မို့ရေတို့တွေဘယ်တော့ပဲလွဲလွဲငါနင့်ကိုချစ်တဲ့အချစ်ကဘယ်တော့မှမလွဲခဲ့ပါဘူးဟာဘယ်တော့မှလည်းနေသွားမှာတော့မဟုတ်ပါဘူးမနေ့လွဲရင်လေအားလုံးဖွဲ့တဲ့သခွဲပါပဲ။ငါနဲ့နာနေပေတော့မတော်ပြဆိုင်နေမြင်မှာပဲ။နော်။ဟိုနည်းနည်းလေးလွဲရလေးကိုလေ။လွဲလွဲလေးပဲလမ်းလိုက်ပြစီဟာ။နော်။မြင်မှာလေတချင်းတော်ရှိသေးရဲ့လေဟာ။